ကျောင်းဆရာကြီးဒေါက်တာမျိုးရင်းစွန်နဲ့တကွဆရာမတွေကျောင်းသားကျောင်းသူတွေအလှရှင်တွေအားလုံးကိုစိတ်နှပြကျမချမ်းသာကြပါစေလို့ဆုတောင်းမြတ်တာပို့ပါလေဒီရှိမှကျောင်းသားကျောင်းသူတွေအများကြီးမြင်တွေ့နေရတာအတက်ပါလေ။ကိုပြင်မက်ကသူလည်းကိုမမြင်ကိုလည်းသူမမြင်သူတို့ကတော့လွမ်းပါလေ။လွမ်းပါလေ။သူတို့လည်းနားထောင်နေကြမှာပါပဲ။နားထောင်ကြပါ။သူတို့ပုံပြထားနော်။အော်အဲ့ဒီမှာကြည့်ပါကြည့်ပါကျွန်တော်ကကျမရေးမကောင်းပါဘူးအယူကျောစစ်ယောဂါရှိတယ် rheumatoid arthritis တဲ့အတူကောက်တော့ RA လို့ခေါ်တယ်အယူကျောစစ်ဒီပျက်စီးတယ်မတန်ပါဘူးတော်တော်ဆိုးတဲ့ယောဂါပါပဲဒီဒီလက်စစ်ကလေးတွေတစ်ပြေးပြေးနဲ့ပြတ်သွားတယ်ဒီလက်ချောင်းလေးလေကြောင်ပြုတ်ကြသွားတယ်မတန်တော့အဒီဘက်ကငါးချောင်းမှာနှစ်ချောင်းပြုတ်သွားပြီသုံးချောင်းကျန်နေတယ်အဒီယောဂါကဟိုအထုကုဆရာတော်ကြီးဟိုဆရာသမားတော်ကြီးပေါ့အင်ဒိုရာအောင်ကြီးအမျိုးသမီးပါပဲသူနဲ့သွားပြတော့သူကပြောတယ်ဒီယောဂါကအမျိုးသမီးတွေပဲဖြစ်တာများတယ်ယောက်ျားတွေဖြစ်တာအတော်ရှားတယ်။ဟောသူပြောမှပဲကိုကိုကိုတောင်တန်မြတ်ဖြစ်ပါ။မကျေနပ်ဘူး။မြို့သားတွေတယောက်မှမဖြစ်ဘူးလားဗျ။ဟောဖြစ်တယ်တဲ့။အင်္ဂလန်ကနှလုံးခွဲစိတ်ထူးကုဆရာဝန်ကြီးအဲ့ဒီယောဂါဖြစ်တယ်တဲ့။လက်မတန်တော့လို့ခွဲစိတ်ဓာတ်ကိုသူ့လက်မှာခြီးပေးရတယ်။တင်းအောင်ချီပေးခွဲလို့ရတယ်အဲ့လိုနီးနဲ့ခွဲစိတ်ကုသရဲ့ဟောတောင်းလိုက်တာကျွန်တော်လည်းစာရေးလို့ရတယ်စာရေးလို့ရတယ်ဒီလက်ကလေးတွေကတုတ်ကြသွားတာကံကောင်းတယ်ဗျပိုဘက်ကမလန်ဘူးအောက်ကုတ်တခါလေလောကမှာအဆိုးတွေထဲမှာအကောင်းလေးတွေရှိတယ်တညာမှုလေးတွေရှိတယ်ဒီတော့ကျွန်တော်ဒီဘောပင်ကိုကင်လို့ရတယ်ဒီထဲထည့်ပေးလိုက်ရင်ကင်လို့ရတယ်စာရေးလို့ရတယ်အခုထိရေးပါတယ်တောင်မွေးလမ်းလျှောက်တုတ်ကလေးဆုပ်လို့ရတယ်ပိုတောင်မြဲသေးတင်းနေတာသူကကုတ်နေတာဟုတ်နော်ပိုတောင်မြဲသေးတကယ်လို့များဒီကောင်လမ်းနေကျွန်တော်ဒုက္ခလောကကြီးမှာစိတ်အပြည့်စရာတွေကြီးမဟုတ်ပါအဆိုးတွေထဲမှာလေအကောင်လေးတွေရှိတယ်။ဒါကြောင့်မလို့ဟိုစာပြဟောပြောတဲ့ခါမှာစကားပြောစဉ်ဒါဟောပြောဖို့တည်းသေချာလောက်ထားတဲ့အစဉ်မြတ်အတော်ကောင်းနေမတရက်ပြီးတော့အံပန်းမူရာတွေနဲ့လွတ်လွတ်လပ်လပ်ပြောလို့ရတယ်။ဒီမှာတော့စပယ်မန်းကုန်းနေတော့အများကြီးချိတ်ထားသေးသူတို့နှစ်ယောက်ပြောရင်မှွေးနေမှာပဲကျွန်တော်မှာဆွေအောင်ပန်းလေးတွေရှိပါတယ်အဲ့တော့ဒီလိုမပြောနိုင်လို့အခုလိုထိုင်ပြောရတာအဂါရဝဖြစ်နေခွလွပါမကြမ်းမမာတဲ့ကီလာနာမှုပါကီလာနာလည်းလျှောက်လိုက်ပြီးဟောနေတာပဲလားဟောပါတယ်ဟောပါတယ်ဘာဖြစ်လို့လို့ဆိုတော့ကျွန်တော်ဆေးတွေတောက်ပြီးတော့အိမ်မှာပဲငုတ်တုတ်ထိုင်ပြီးသေမဲ့နေစောင့်မနေချင်ပါဘူးကျွန်တော်လုံနိုင်တဲ့အများကောင်းကျိုးလုပ်ချင်ပါတယ်ကျွန်တော်ပြောပြနိုင်တာလေးတွေပြောချင်ပါတယ်ပြောရမှာ၃ရောက်ဆိုတော့အချိန်က
ကန့်သက်ချက်ရှိပါတယ်ကျွန်တော်နားလဲပါတယ်ကျွန်တော်ကအရင်ဆုံးပြောရတဲ့လူပါကျွန်တော်အများကြီးလဲပြောချင်ပါတယ်နောက်လူတွေအတွက်လည်းအချိန်ကောင်းကောင်းပေးချင်ပါတယ်ကျွန်တော်ပြည့်စုံအောင်ပြောနိုင်ဖို့နဲ့နောက်လူတွေအချိန်ကောင်းကောင်းပေးနိုင်ဖို့ဒီနှစ်ခုကိုမြတ်တော့ just လုပ်ပါမယ်ငယ်ငယ်တုန်းကတော့ကျွန်တော်ဘောလုံးသမားပါဘောလုံးကကောင်းပါတယ်မန္တလေးတက္ကသိုလ်ဘောလုံးလက်ရွေးစင်ပါပဲအခုတော့ဘူစီပေါင်းတော့မကန်နိုင်ပါဘူးကန်ရင်လဲမှာပါပဲဇရာပါပဲဇရာပါပဲကိုကိုကိုနှံမာလိုက်တာကျွန်တော်အချမ်းမယူသိလိုက်စားတယ်ငယ်ငယ်လေးတွေကကလေးတွေစာတားဖတ်တဲ့ခါကျတော့အဲ့ဒီစာဖတ်တာတွေကကျွန်တော်ပတ်စုံဖြည့်စည်းတယ်တော်တော်သားဟိုတော်ကျုံအောင်ကြမှာအဲ့ဒီစာဖတ်ရင်တော်ကျုံအောင်ကြမှာအထိမင်းကိုတိုးတက်အောင်လုပ်ပေးလိမ့်ဒီနေ့တိုးတက်ပါတယ်ဆိုတော့အမေရိကန်နိုင်ငံအင်္ဂလန်နိုင်ငံကမ္ဘာခမီဖွံ့ဖြိုးတိုးတက်တဲ့နိုင်ငံကြီးတွေမှာခမီရဲ့ electronic ကိရိယာတွေသိပ်ပံထောက်ကူပစ္စည်းတွေဟိုအမျိုးမျိုးသောပံ့ပိုးကူညီမှုတွေနဲ့ကြည့်ရတဲ့လူငယ်တယောက်ငါတို့ဖြင့်သူတို့ကိုမိမှမဟုတ်ပါဘူးလို့မင်းအားမငယ်လိုက်ပါနဲ့မင်းကမြန်မာနိုင်ငံကဟိုတော်ချိုအောင်ကြားရွာကလေးကစနပုတ်မှာတဲကုတ်ကလေးနဲ့နေချင်နေရပါစေမစ္စာတွေကိုဖတ်ဆမ်းပါဖတ်ဆမ်းပါတပတ်တိုးတက်တဲ့နိုင်ငံကြီးကတိုးတက်ပြီဆိုတော့တက္ကသိုလ်ကြီးတွေကလူငယ်တွေနဲ့မင်းရင်မုံတန်းနိုင်တယ်ရင်ဆိုင်နိုင်တယ်မင်းကိုမင်းပြည့်အောင်ဖြည့်နိုင်တယ်တော်ပြောချင်တယ်ချာအိမ်မှာ time management တားတို့တမီးတို့ပြောချင်တယ်ဒါအမှန်တရားပဲဆရာကအဲ့ဒီရွာကလေးမှနေရငငယ်လေးကစာဖတ်ဝါသနာကိုပါတယ်ဒုတိယနှံလုံးမှာဒုတိယနှံဖတ်စာအုပ်တွေဖတ်တော့သိကောင်းတာပဲဒေါံဖတ်စာစာအုပ်ထဲမှာပုံမြင်လေးတွေပါတယ်အဲ့ဒါလေးတွေဖတ်ပြီးတော့ကုံရောကုံတော့တတိယနှံကစာအုပ်ကိုတတိယရံကြောင့်လည်းဆက်တောင်းနေဖတ်တယ်သိကောင်းတာပိုကောင်းတာပေါ့ဒုတိယရံနဲ့ပိုမြင့်ကုံမြင့်စရုထရံစာအုပ်ကိုတောင်းဖတ်တယ်အဲ့လိုနီးနဲ့စာဖတ်ခြင်းကိုစတာပဲနောက်တော့ဖေကြီးကမူလာရံကြောင့်အုပ်ဆိုတော့ဖတ်ဆရာလိုက်ရှာတဲ့အခါပညာတစ်စောင်နေရှိတယ်ကလေးနဲ့ပါဆိုင်တယ်အဲ့ဒီပညာတစ်စောင်နေကိုဖတ်တယ်ပရိမကျူငငယ်လေးတည်းကဒီအသိဉာဏ်ပညာကြီးတဲ့စာတွေဖတ်ရတယ်။နောက်တော့စာပေဘိမှန်ထုတ်တဲ့စာအုပ်ရှည်ကြီးတွေအဲ့ဒီထဲမှာပုံမြင်ပါသလားလို့ရှာဖတ်တာ။ပုံမြင်မတွေ့တော့တွေ့ရဖတ်ရင်းနဲ့အဲ့ဒီစာအုပ်ကြီးတွေပုံသွားတယ်။ဒီတော့ကိုကိုကိုဒီစောက်ကျမ်းမာရခန္ဓာကိုယ်ထွားကျမ်းတန်မာရဟိုဘက်စကိုဒဂါမာရကိုလံဘတ်စတိုအဲ့ဒီလူတွေကြောင်းနေဖတ်တဲ့ခါကျတော့ရှာဝေစွန်စားဇာနီဘွားဒီပင်လယ်သမုဒ္ဒရာကိုထွက်ကြောက်ခိုင်နေဆင်းရဲခြင်းကိုခနိုင်အားကြရရက်ရှည်အောင်ဆရာကိုကိုကိုဖြည့်စည်းစာရီစုံအောင်ဖတ်ရင်အရက်ရှည်နည်းစစအုပ်တွေ့တယ်အဲ့ဒီစာအုပ်တိုင်းလုပ်တယ်ဆက်ညူကမွန်နမရှေးပါဆရာ6ပေတိရောက်ပါတယ်ကြောက်ခိုင်အောင်အားကစားလဲစာအုပ်တွေရှိတယ်ကြိုးစားတော့โอ้โดนละจีรากันนี่ตักกะโซละยกไปเสียตักกะโซพอลงละยวยสินยวยกันเบกะละยวยสิน2မျိုးยวยกันพอลีบอละยวยสินยวยกันနိုင်ငံတကာเนี่ยရှင်ငါတို့လူတွေအယက်ပံမြင့်ညင်းနဲ့ကြမ်းမာခြင်းနဲ့ကြမ်းခိုင်ခြင်းနဲ့အဲ့ဒီအသည့်တွေစာပေကညာညာတာတွေကိုငငယ်တွေကကိုလုတ်တသမြတ်ဖြည့်စည်းတယ်တို့တက်တိုင်းကြီးညွရွာတွေလူတွေတိုးတက်တယ်မှာကိုလည်းတိုးတက်ရမယ်အခုကွန်ပျူတာတက်ကြသူအရာရာကိုကွန်ပျူတာထဲမှာအဖြစ်ရှာကွန်ပျူတာတွေနဲ့အလုပ်လုပ်ကွန်ပျူတာတွေနဲ့စာရေးကွန်ပျူတာတွေနဲ့ပရိုဂရမ်ဒီဆောက်မမ်မိုရီတွေမှာကမ္ဘာဘူတုဒ္ဒတွေထဲမှာဆွဲထုတ်ကြည့်ကမ္ဘာကြီးကိုလက်ထဲမှာထည့်ထားလို့သားတို့သမီးတို့တော်လိုက်တာတော်လိုက်တာပညာသင်ကြားမှုဘယ်ကစဖုံကြီးကြောင်းမှာသင်ဘုံလေးနဲ့စတသားသင်ဘုံလေးထိတ်မှ ქვენ ကလေးနဲ့ဒီသင်သားသင်ဘုံကလေးတယ်ကျောင်းသားတွေအိမ်ပဲတည်သွားနိုင်မလဲ
ီးရင်အဲ့ဒါလေးကိုဘုံကြီးကနိုင်ငံမှာတန်လေးရိုက်တာကွင်းလေးပါအဲ့ဒါလေးနဲ့ချိန်သူ့သင်္ဘုံကိုသင်္ဘုံနောက်တနေ့ကျတော့အိုမဲရီဘာရီနဲ့ပြန်ပြီးတော့သင်္ဘုံချီရတယ်အယောင်တင်ရပြန်ခက်မွဆန်နဲ့ခုတော့ပျောက်ပယ်တော့ပါပြီဖြီတော့ခက်မွဆန်နဲ့ရေးရတယ်အဲ့ဒီနောက်တော့တက်လာကျောက်သင်္ဘုံနဲ့ကျောက်တန်နဲ့ရေးရတယ်အဲ့ဒီနောက်တော့တက်လာပလာစာအုပ်ပလာစာရွက်ပေါ်မှာခဲတန်နဲ့ရေးရတယ်ဒီနောက်တော့တက်လာပြန်နဲ့ပလာစာရွက်ပေါ်မှာဖောင်တိန်နဲ့ရေးဖောင်တိန်နဲ့ပြီးမှဘောပင်ရောက်တယ်ဘောပင်နဲ့ရေးအခုကွန်ပျူတာနဲ့စာရင်းရေးအစင်းစင်းပြောင်းလဲတို့တက်ကွန်ပျူတာကျောင်းသားကသူ့ဖေကဘုန်းကြီးကျောင်းတွေလဲသမားအိမ်မှာလူလုံးတော့မြို့ဘကသားရဲ့ငွေချင်းကွန်ပျူတာကျောင်းသားတွေလာကြသားခံမှာကျွေးမွေးထားအောင်မှာတော်သူတော်သားတွေနဲ့မျက်စိနောက်မှာဆိုလို့ကွန်ပျူတာကျောင်းသားကြီးတွေကိုဂုံပြုတ်ပြီးတော့အိမ်မော်ဒကသားခံမှာတင်တာစကားသမီးပြောအဖေလည်းသမားကြီးကတက်လာရော်ရော်နှွန်းနှွန်းသားခံဆိုတော့ဦးဘေးနားမှာထိုင်ကလေးတွေကပြောနေကြဟဲ့ခုတလောကွန်ပျူတာဗိုင်းရပ်စ်တွေပြန်တယ်ဗိုင်းရပ်စ်ဆိုတာဘယ်ကွန်ပျူတာဘာတွေဖြစ်လဲပရိုဂရမ်တွေကုန်ပါဖြစ်မမ်မိုရီတွေအောက်အဲ့ဒါတွေပြောဟာအကြည့်ကျင်နေတာဆုံးရှုံးနေပဲလို့များလို့လက်သမားကြီးကနားထောင်မနေနိုင်စိတ်ဝင်စားငါသားအဲ့ဒီဗိုက်တာဆိုတာပိုးလာกว่าသူသားလည်းအလွယ်တကူပြန်ပြောတယ်ပိုးပေါ်ဖေကအဲ့ဒီပိုးကကွန်ပျူတာထဲကိုဘယ်ပေါက်ကဝင်သွားအဲ့ဒီပေါက်ကြီးအကုန်လုံအောင်ပိတ်ငါသားမရရင်ဖေပြောဖေတို့လည်းမှသုံးနေဩဘာပိုးသက်စီနေချပြေတငယ်ချင်းတွေကရည်တယ်ဟာတိုက်ပြီးတော့ရည်တယ်ရည်ပြီးတော့ပိုကောင်းမျက်နှာကိုကြည့်ဒီကောင်ဖေကတော့စွန့်လုံပိုကောင်းတော့ကွဲပြီးဆက်ကွဲပြီးပိုကောင်းကကြောရည်တယ်ရည်ပြီးတော့ဟဲ့အဲ့ဒါငါဖေပဲကွာငါဖေကနွားနဲ့ယုံပြီးတော့လဲလုပ်ပြီးတော့ငါကြောင်းထားပေးတာငါခုသုံးပါးသာကွန်ပျူတာကွန်ပျူတာတက်ကတူတက်တာဟောဒီဇဝဲဘောကွန်ပျူတာအဖေဝယ်ပေးတာကွာဖေပြောပြောဖေကြိုက်တယ်လို့ပြောဘာမှမရှိဘူးပြောရှီမိတဲ့ကောင်ကြီးတုံလောက်သွားတယ်အမှန်တော့ဟိုကောင်ရှက်ရှက်ပြီးတော့ဖေကလည်းဗျာမသိမဲနဲ့ဘာလာပြောနေသွားသွားကျွန်တော်ပြောတယ်မလာနဲ့သွားမောင်းချလိုက်မယ်လို့ထင်တာအဲ့ဒီကွန်ပျူတာကျောင်းသားကိုဆရာလေးပြုတယ်ဒါတော့မင်းတို့ခင်မိတဲ့ပစ္စည်းတွေနဲ့တိုးတက်လာလို့အဲ့ဒါတွေကိုမသုံးတတ်တဲ့ငါတို့မိပါတယ်မသိတယ်ငါတို့မိပါတယ်ငါတို့သိမ့်မြင့်သွားပြီငါတို့သိတော်သွားပြီသူတို့သိမ့်နိုင်ကြံနေခဲ့တယ်လို့ခင်မသိမိပါစေနဲ့မစော်ကားမိပါစေနဲ့ဒါကလေးကိုသောသောဖြစ်ကလေးကိုတရိယာလို့သားတို့ကလည်းတရိပေးခြင်းမပိုကောင်နှစ်ယောက်နားလည်သွားတယ်ရည်မြင့်တဲ့ကောင်နှစ်ယောက်တယောက်ကတန်ချီတန်ကိုးသားသူ့ဖေကသူကငောက်ခူးတယ်ငောက်ခူးတယ်ရှစ်မှာဆက်ပလိုက်ချက်တွေစောင့်နေတယ်ကွာလို့ပြောလို့သူ့ဖေကခုနှစ်တန်းမအောင်တယ်တဖေကလည်းဆက်ပလိုက်ချက်လို့ခေါ်တယ်ဆက်ပလိုက်ချက်မဟုတ်ဘူးအပြည့်လဲကွာ supply ချက်ဆိုတော့ဖြစ်တယ်ဝပြကျွန်တော်ဆက်တယ်မတိုင်မသိမပြောနိုင်ဗျမပြောနဲ့ဆိုရင်ငါနဲ့ပြန်ငါစပြီးတော့မင်းငါကြောင်းလိုက်မပို့တော့ဘူးပြန်တာမုံပို့တာပို့တော့ဖိနန်သားနဲ့စကားမပြောတော့ခက်ကွာချားမှုကြောင့်မလို့ခြေကွဲเสียဖြစ်တတ်တယ်အဲ့ဒီတန်ချီတန်ကွေးသားနောင်တရသွားတယ်ရည်တဲ့ကောင်သားတို့သမီးတို့စဉ်းစားကြည့်အဖေလည်းဗျာသွားစမ်းမှာမသိဘဲနဲ့မပြောစမ်းမှန်းနဲ့ဆိုရင်လက်သမားကြီးဆင်းသွားရှာလိမ့်မယ်ဘလို့စိတ်မကောင်းစရာကောင်းမယ်သူ့ရင်ထဲမှာဘယ်လိုခံစားငါသင်ပေးလိုက်တဲ့ပညာကြောင့်ငါအငေါက်ခံရတယ်သားတို့သမီးတို့ပညာကိုမြင့်တယ်မြင့်အောင်မြင့်မှာတင်းမှာစူးစမ်းပါကိုယ့်ဘဝကိုမြင့်အောင်မြင့်ပေးမ
မိဘဆရာသမားယေရှုရှင်ကြီးရဲ့ယေရှုကိုလည်းမမေ့ပါနဲ့သူတို့ကိုယ်လောက်မတက်လို့ထင်မသေးပါနဲ့သူတို့ကမိဘကောင်းပြီတဲ့သာသမီကိုကိုယ်နဲ့မြင့်အောင်မြင့်တင်နိုင်ရမြင့်တင်အခုံးဆွမ်းအားရှိရအမေကောင်းနဲ့ရွက်ပြီးတင်နိုင်ရတကောကိုသွားဟောတော့စပ်ပြီးဟောပြောင်းဝင်ဟောရင်းနဲ့ကျွန်တော်ကဒါကလေးမိဘသာသမီကိုကိုယ်နဲ့မြင့်အောင်မြင့်နေရမယ်အဖေကအခုံးထန်းတင်ရမယ်အမေကကောင်းရွက်တင်ရမယ်အဲ့ဒါလေးတွေပြောပြီးတော့ဟောပြောဝဲပြီးလို့ပြန်တော့ကားပေါ်ရောက်ပါပြီဇာရဲဆရာကြီးမိမကြီးတယောက်ဆရာတို့ဆရာတို့ခဏနေပါဦးဒီမှာမုံပေါင်းလေးပေးချင်လို့ပါမုံပေါင်းဆိုတော့ကျွန်တော်အညာသားကြိုက်တယ်ဒါပေမဲ့ရန်ကုန်ကဇာရဲဆရာကြီးမုံပေါင်းမကြိုက်ဘူးမသိဘူးစိတ်မစားလာလာကျွန်တော်ကြိုက်တယ်ကျွန်တော်စားမယ်ယူခဲ့ပြေးလာပြီးတော့မုံပေါင်းလေးပေးပင်းနဲ့အဲ့ဒီမျိုးသမီးကြီးကကျွန်တော်တို့ကိုပြောသွားတယ်။ကျမသမီးကလေးမဟာဝိဇ္ဇာဖွယ်ရသွားပါပြီဆရာ။စောစောကစူးစူးညံ့ညံ့ပြောနေတဲ့ကားပေါ်ကကျွန်တော်တို့စားရေးဆရာကြီး။ငြိမ်တိတ်ကြသွားတယ်ငြိမ်သွားတယ်။မောင်စိန်ဝင်းပရိဟုံးကပြောတယ်။အခုသူတောင်းဝန်ကျေပါပြီသူသမီးကိုခေါင်းရွက်တင်လိုက်ပြီလို့ပြောသွားတာဗျာ။နာနာလေဟုတ်တယ်ဒါကလေးပြောသွားရှာတယ်လူလောကကြီးမှာမိဘတွေကသားသမီးကိုကိုယ့်ရဲ့မြင့်အောင်မြင့်ရမယ်မြင့်ရဒါမှလောကတိုးတက်ကျွန်တော်က60ဇာတိသား60ဆင်မွဲပြန်သွားတော့ကျွန်တော်ငငယ်တုန်းကမတော်ကားစပယ်လုပ်တဲ့ဦးအောင်ကြီးဆိုတဲ့လူကြီးနဲ့တွေ့တယ်ဦးအောင်ကြီးဘာတွေလုပ်နေတော့ဆရာလေခရုံးကလည်းဆရာစပယ်ဟာခုလည်းစပယ်ဟာပေါ့ဆရာရဲ့ဩကျွန်တော်ကဥအောင်ကြီးသူ့ကိုယ်သူမြင့်အောင်မမြင့်ဒီတိုင်းခမရသာကြည်အောင်ရောမလုံနေတော့ဩစပယ်ဟာပေါ့ဆရာရဲ့စပယ်ဟာသာစပယ်ဟာပေါ့သူ့ကိုယ်သူမမြင့်တယ်လို့သူ့သားကိုလည်းမြင့်အောင်မမြင့်နိုင်ဘူးကျွန်တော်ကသုံးမကြလို့ဩခမရတို့ကလည်းအဖေစပယ်ဟာသားစပယ်ဟာဖြစ်နေသလားအဲ့ဒါကိုသူကချီးကျူးတယ်မှတ်လားမသိဘူးဘယ်ကမလဲဆရာအခုကျွန်တော်မြည်လေးလဲစပယ်ဟာဖြစ်နေပြီအဲ့ဒီတိုင်းပြီဘယ်လိုလုပ်တို့တက်မတို့ဘယ်လိုလုပ်တို့တက်အဖေရဲ့သားအမြင်သားရဲ့မြည်ကမြင်ရပါလိမ့်မိမိကိုယ်ကိုလည်းမြင်အောင်မြင်ပါစားဖတ်ခြင်းနဲ့မြင့်အောင်မြင့်မှာစားတဲ့ဘုံကောင်းဖတ်ယုံနဲ့တောင်းမှလူတယောက်ဘဝပြောင်းသွားနိုင်တယ်ကျွန်တော်စာရင်အများကြီးဖတ်တဲ့ထဲမှာယသစာပေတွေလည်းပါတယ်ဗျာယသစာပေတွေဖတ်ပါဝဋ္ထုတွေလည်းဖတ်ပါဝဋ္ထုကောင်းကြီးအများကြီးရှိပါတယ်ကျောသုဒ္ဓစာပေတွေတော့ဖတ်ပါရဲ့ဒီနေ့ပူပူလောင်လောင်နဲ့ကျွန်တော်ကိုမီဒီယာတွေကမေးကြဆရာယသစာပေတွေရောနေကုန်ပြီလားယသစာပေတွေမဖတ်တော့ဘူးလားလောက်ကြပါဦးဆရာတို့ပြောကြပါဦးဟောယသစာပေကဒီနည်းမျိုးနဲ့တိမ်ကိုပတ်ပြောက်သွားတယ်ဆိုတာမရှိနိုင်ပါဘူးမစိုးရင်မှနဲ့ဖတ်မှာပါဖတ်ကြပါလိမ့်ဖတ်ပါအခုဒီလဝတ္ထုတွေထွက်ပါဝတ္ထုကောင်းတွေလည်းထွက်ပါကျွန်တော်ရေးတဲ့ဝတ္ထုတွေရှိပါတယ်ကြာလာပါပြီထုတ်ခဲ့တာတခါတောင်းမှရပ်သွားတယ်မရှိပါဘူးချိန်ချင်းပြန်ထုတ်နေရတာပါပြန်ထုတ်နေရကြောင်းနေရတာကုန်းနေရပဲစားကကုံသွားပြန်ပြီပြန်ရိုက်ကုံသွားပြန်လူတွေဖတ်ပါတယ်ကျွန်တော်စာအုပ်ထုတ်နေတော့တွေ့နေရတာဖတ်ပါရသစာပေကိုလည်းငယ်သောသူတွေဖတ်နေကြပါတယ်ဖတ်လဲဖတ်ကြပါလို့ပြောချင်ပါတယ်ကျွန်တော်ဗျာစာအုပ်ကောင်းတုတ်ကိုဖတ်မိခေါင်းစဉ်ကသူတဲ့ตาရင်နှချောင်းနဲ့သူဆရာဝန်ကောင်းတယောက်အကြောင်းဟိုးနဲ့နာခံလိုက်တဲ့သူများကိုကူညီလိုက်တာစောင့်ရှောက်လိုက်တာအတ္တနှုတ်ကိုထားတယ်လူရအတ္တရှိထွက်တယ်ရှိထွက်တဏ္ဍာရီငန်းလုံးမွေးမစီအတ္တကိုကောင်းမှုလုပ်တပြေလုံးမှာသစ်ပင်တပင်မှမကြမ်းနေပါစေပူလို့မကလို့လောင်းသေးသေးသစ်ပင်นี่ခုတ်အတ္တအဲ့လိုအတ္တนี่လွန်ကဲလို့ပြရနိုင်ငံပြည်သူကြိုးတယ်ပြက်အဲ့ဒီဆရာဝန်ဖြစ်သူ့အတ္တနောက်
Parai, paya cilek dah, cinyo lek dah, leza lek dah. Dalam itu cedu ne, wiyare. Si makam, oh, nadiwa dua biru. Seku dua, kalau wayang garip sih nelo, se dua ku. Nyawa makku dunia doma masih, pasang meyabu, paku. Mere lau ni re, lau mabok. Tiada luriya, ugalir ini mi bungsu. Ini buah jira mi buah meida. Tuhan yang maha kasih, ini aku, ini lau. Siaga, saya ugalir usah biro. Tuhan yang tua. Kalau ini nama mi hondo, biasa ni, biasa. Ini yang yau mire lau ni. Luriya tu, ha, cilai do. Ti ini mana? Tu sekum ni do, lengan yoga. Soalnya ulaji sih, macam ni macam luaran. Eh, kemarau, ulaji kaya bi bilah, macam ni macam siapa, macam ni bi siapa, ha? Macam lu tu biar macam lu dia ulah ini macam ni. Tu latih saya juga fokus ni biasa. Lungen dia ulaga, Yesus ni dah sama ugali soalnya, cium, mengimpi, siapa, macam ni siapa, lagi soalnya, macam ini apa? Oh, dua ngaja, nafau ni, apa kah ngaji ngaja? Mire lau ni bi arikan, ye wendo, uleji, mire baca awal lu, caw sialun lu, ngoni, ule, macam ni jangan lawi bi, jangan game bi, Yesus ni dah wendo, oh, uleji gua boi, arikan ngap ye kala, lekang gua yau, oh, mire lau ni dek, ingkongmu do biar de biarga, wei wei, senai, uleji lu aw, ting lai do, tu babi mu do biarga. Kau kue senduari, babi hendak kue tuiri piaca. Ni awak selalu tak kebo dua. Babi entah yang kau mesti neng babu, ye. Nampak kan goyau. Tepatku mienewi, hari cuma tak danga, milang bijoja. Uleji lo orang tengah biambi, tu pangyo boja, pangyo tuan tuan, jo. Sekarang nalu ngongsi siapa? Macam neng noba. Sesuatu macam kau ane, uleji ku, mienya ada tegasi, ye, leh, tau leh barang. Tegas aku na yok do, abis yang alu dia huma huma lulu, sunzahre lumeri biasa, uleji, mira galu tua, sekongsi le cahun, mira mah, jangan, teluk dong, sekongsi le lumeri, macam yang aku ah ngaruh deh ni, deh bersih kuat, lumeri ku. Saya kau kudua bi, tadi kudua bi, tu lewe Yesus ni dek ugal ni cung, dia wenyar miri dek. Pertama tu kan mabe aluai dua ba, buat tuk do, siapa mesti babu. Milo dek, wajah ngah ingle maten ta. Tu bade yang tu baju ku, panggulah terdal cung ni dek ne, jasi, panggil curang seolah. Tu cedu engu, ni ni dah, tu tengah ni niok doa, hari niok naga dia aku, mengelia juaya, tu rosia siapa wanjika, dega ni mager esaga, matuan engu ba, tuan engu, mengelia ga, hari niok naga, oh dia ga dah cuyu, yau ga cuchu, abio ga dua dua, mengelia ni, ni terdek yau jam juga, cakde. องค์สามยูเอ้าคุณดีเดี๋ยวใครเอาตัวเรื่องลูกอาจารย์ยูยูเอี่ยมเอี่ยมยูยูเอ้าสิกองเนี่ยเอ้าเราหูมิงกันเลยยันเป็นยาสีรีดีกองไปกูเชิงเงินยาโปเจนเนี่ยมาลาวหูกองงานนี่เลยล่ะเมื่อกูมีมองยันมาด้วยบุลากุเดทหัวเนี่ยมาด้วยมองยันจะนอนอับเช่จะนอนในลอยอ่อนเชิงลอยไปหรอลานี่ตลาดลู Malabu sih, ni biar ayu aje, labu kau nak saya ayat di cahaya, jangan fikir, tercium lagi ni, jangan nama mabe ni je, saya ini mager di segala mabali, jika segala mabio, labe lah, hari kau jika segala mabio, tak melu lu lecah, kau kau mana ni dia yau, ayu biar doro ni ni nak, saya ayat di cahaya ni, malabu lah, kau kau teh teh. Jangan apa ni?
ညနေမှလာတာအားမရဘူးတနေ့လုံးကြော့နားမှာပဲနေခြင်းနဲ့ညီစာစကားတော့မပြောပါဘူးအဲ့ဒီလိုကောင်းအတ္တအတ္တအတ္တနောက်ဆုံးသမယပြည်မြောက်စလုံးလာစိုက်ကလေးနဲ့တယောက်ကိုပေးတိတ်စီပေးလိုက်တယောက်ကဘဝဖို့ဖြစ်ရွေးချယ်လိုက်ပြီလက်ထပ်နောက်တယောက်ကမိတ်ဆွေကောင်းဖြစ်ဆက်လက်ဆောင်လျှောက်ပါကိုမြင့်မောင်မသွားနိုင်ပါဘူးသူနေတဲ့ဆဲသူနေတဲ့အိမ်ကကလေးမလေး16နှစ်လောက်ရှိပါတယ်စရောက်ကလေးနဲ့သွားပါအဲ30မြို့ကြော့ဆိုတဲ့မိန်းကလေးအိမ်ကဒီလိုလိမ့်စာသူ့တစားလေးတောင်းကြည့်ပါမိန်းကလေးကသွားဟိုကောင်ကတော့နေလေတည်းဆောင်းနေကြော့အဲ့လိုမလာဘူးမလားစောစောပေးလိုက်လေပြီးရောကြော့ရင်လေးနိုင်ထိဘုရားမှားထားတယ်စောက်မှာလေးနိုင်ထုတ်ကหนีတော့စရောက်ကလေးနဲ့လာပြီကြောက်ကမျောနေတာကကိုမြင့်မချိန်မီတော့ရောက်လာလိမ့်မယ်ရောက်လာရင်ခွန့်လွတ်နိုင်စရာကောင်းတဲ့အကြောင်းပြချက်သူ့မှာရှိလိမ့်မယ်ယုံနေအဲ့ဒီအကြောင်းပြချက်ရှိရင်ရွေးမယ်ရွေးမယ်စောက်လုံးစရောက်ကလေးနဲ့လာချောင်းကိုမြင့်မောင်ကဒီမိသောရွာမှာဒီသူတို့အိမ်မှာရှိပါလေရဲ့သူ့အတွက်စာကလေးမမတ်လေးပေးလိမ့်သွားယူခြင်းဆိုလို့လာယူပါတယ်ပြောရင်ကြည့်လိုက်တော့စာကလေးကချော့ချော့ငယ်သောသူပူလှတယ်ကြော့နားလည်သွားတယ်ဩလက်ဆက်သက်တော့ तू ကဒီလိုကိုရပါတယ်ငါဆုံးပြတ်ချက်ပြတ်သားတာပေါ့အေးအေးရော့ရော့ယူသွားပေးလိုက်ပြီဟိုကောင်ကနောက်တိတ်ပေးမိန်းကလေးအိမ်ကထွက်သွားတယ်နဲ့ဟိုကောင်ဖောက်ဖက်ခုံပြီးရရလက်ထက်ကိုမြင့်မောင်သူ့တက်ယူလာတဲ့စာလေးမမျောလင်းရဲတော်လဲမဝင်မရဲဖက်ကြည့်မိတ်ဆွေကောင်ဖြစ်စောင့်ရှောက်ပါမျက်ရည်ပေါက်ပေါက်ကြောက်ဟိုးကျွန်တော်အဲ့ဒီဝတ္ထုဖတ်တော့ဆက်ရှင်နဲ့သားလွန်းလိုက်တာဘယ်လိုလွန်းမှမသိไอ้กุมญ์หม่องกูล้วนน่ะฉิดเด้ฉิดเด้ล่ะเลยสุดาบาเลยมิงกะเลนี่กูပြောจังไอ้กุมญ์หม่องป้ามาอมาอยู่จีนเลยเปียจ้ายดอกจีนเนี่ยจนตาไม่มะช่อเลยผิดจิไอ้กุมญ์หม่องป้ากูตัวนั้นมั้ยนั้นฉิดเด้กุมญ์หม่องเอ๋นั้นโหกองตาผิวๆลูบงช่อๆอเปียวก็ตั้วๆตั้วมาบ่ลูเลยไอ้นี่กองจนมันฉิบไม่มีโมเปียงละมันฉิบมันใส่มันใส่ยังไม่กองจนเสร็จเสร็จเนี่ยตากูไอ้สายเสียแท้ไปด่าเปียยัตตะเปียยัตตะสาบีแท้ไปจนไอ้ตรงนั้นวิมารเปียจนอยัชญ์หลุดอยัชญ์ก็เสียละบริยะไม่ทัดดอกวิปัญมาညနေဝိတ်ခံသွားတယ်အဲ့ဒီနေ့ကကျွန်တော်မမနိုင်ဝိတ်မမနိုင်အားကိုမရှိအကိုမြင့်မောင်လွမ်းလို့နေရာမှာရော့တန်ဝိတ်မတဲ့တန်ချောင်းကြီးထောင်ထားတယ်ရော့တန်လို့မမြင်ဘူးကိုမြင့်မောင်ရဲ့ဂျိုင်းတောက်ကြီးလို့မြင်တယ်ဝိတ်ပြားကြီးပေါ်ကအင်္ဂလိပ်စလုံးကြီးတွေကြဲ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 ရေးထားတယ်အဲ့ဒါကြီးတွေလှမ်းကြည့်ကိုမြင့်မောင်ပါပေါ်ကအမာရုပ်ကိုမြင်နေအလုံးမြင်မြင်သမျှကိုမြင့်မောင်ကိုလွန်းတယ်ကျွန်တော်၃ရက်တည်းဝိတ်ခန်းကိုသွားတယ်ထိုင်းပြန်လာခဲ့ကိုမြင့်မောင်လွန်း၃ရက်တည်းပြည့်တဲ့နေ့မှာကျွန်တော်ဆုံးဖြတ်ချက်ဆန္ဒနှစ်ခုကြငါကြည့်ရင်ကိုမြင့်မောင်လိုစိတ်ကောင်းနှလုံးကောင်းရှိတဲ့လူကောင်းတယောက်ဖြစ်ချင်လိုက်တာကွာအကြီးကြီးပြဒီထဲမှာစာကလေးပင်လေးစရေးနေငါနှုံတနည်းစာရေးဆရာဖြစ်အဲ့ဒီဂျာနယ်ကျော်ဦးချစ်မောင်ရေးတဲ့သူ့လိုဝတ္ထုမျိုးတစ်ပုဒ်လောက်ရေးနိုင်ခြင်းလိုက်တာကွာမရေးနိုင်သေတော့မသေးရင်သေးဘူးကွာအဲ့လိုနီးနေကျွန်တော်ဆယ်ရန်အောင်ပြီဆိုပါစို့ဆယ်ရန်အောင်ပြီးတော့တက်ကစုတက်တက်ကစုတက်တော့ခုနလိုပါပဲလူကအရက်ကမြင့်နေကြမ်းပါလေကြမ်းခိုင်းနေဘောလီဝါလေးဝင်စင်ဘောလုံးလေးဝင်စင်စာလဲကျွန်တော်တော်တယ်ဘာလို့တော်တော့ဆို
စာရင်အများကြီးဖတ်တာပဲဗျာတက္ကသိုလ်စာဆိုတာသေးသေးလေးပါပဲပြင်စာရင်အများကြီးဖတ်တာတဲ့ကောင်မတက္ကသိုလ်မှာစာကြီးတိုက်ကြီးရှိတယ်ဗျာမန္တလေးတက္ကသိုလ်ရစဟောရအောက်တာကြီးကြီးအဲ့ဒါကြီးကကျွန်တော်အိမ်ဖြစ်သွားတာပဲဗျာစာကြီးတိုက်ငူကလည်းကျွန်တော်ဆရာဖြစ်သွားတာမင်းဒါဖတ်ပြီးပြီလားဒါမဖတ်အသေးဘူးလားဒါကိုလည်းဖတ်အောင်ကွာဒါဖတ်ရင်ဒါလည်းသိဖို့လိုတယ်ကွာပေးလိုက်တော့ဗျာကျွန်တော်မှဖတ်လိုက်ရတယ်စာရင်မျက်နှာကြိုက်မြင့်အာကစားမှုကဘောလုံးကွင်းထဲမှာဆိုလည်းကောင်းဘောလီဘောကွင်းထဲမှာဆိုလည်းကောင်းမင်းကိုမြင်ရမှဖြစ်မယ်မျက်နှာကွင်းတစ်ကွင်းမှာမင်းရောက်နေမရောက်ရင်ထွက်စုတွေကုန်ပြန်သိမ့်မယ်အဲ့တော့ထွက်စုကရှားတယ်နှမျောတယ်သိမ့်မယ်အဲ့တော့ကျွန်တော်မှကောင်းတဲ့ထဲကမကောင်းတာပါတော့ကြီးစားထားလို့မရဘူးကြီးစားထားရင်ညက်နေပါလာသွားချစ်သူအတွက်ချိန်ပေးရမပေးနိုင်မပေးနိုင်တော့ဘောလီဘောရိုက်လိုက်ဘောလုံးကန်လိုက်စာကြည့်လိုက်သွားလိုက်အဲ့မှကျွန်တော်ကော်မလီတယောက်တွေ့ထားရေဗျတက္ကသိုလ်ရောက်စားရေတွေ့တယ်သူကလှပါလှပါသူကလှတာလည်းပို့ပြီးတော့ရင်ပါလေရင်နာတဲ့ပို့ပြီးတော့ရှက်တတ်တယ်အရန်ရှက်တတ်တာကျွန်တော်လည်းကိုကိုရံကတော့ဗျံဗျံကွဲပါဒါကြောင့်မလို့ထင်တာပါပဲရှက်တတ်တဲ့မိန်းကလေးကိုမှုသဘောကျတယ်ဟိုမိန်းကလေးအလှရှက်ရမှုလေးပါမှပြည့်စုံနေရွှေဖလားကိုအနာကွတ်တင့်တယ်မရှက်တတ်ဘူးမလို့လှပါဗျံဗျံကိုကွဲလို့ကြောက်တယ်ကြောက်တယ်သူမချစ်ရဲ့အဲ့မိန်းကလေးရှက်တတ်လိုက်တာဘလို့မြန်ရှက်တတ်သတုံးလမ်းလျှောက်ရင်စားစုံနဲ့ညီတယ်လှုပ်လှဲ့လှုပ်လီတီးခยีနဲ့ရွှေပိုးဒီအသာတွန့်တယ်လို့လွန့်ငါလွန့်ငါသွားအော်မှတ်ရလို့ပြောလိုက်ဦးမုံရွာသူသူတိတ်ဆက်တတ်တာပဲအဲ့ဒါလေးကိုသဘောကျဘလို့ဆက်တတ်တော့တက္ကသိုလ်သက်တမ်းလေးနဲ့မှနှစ်ခါမှောက်လဲတယ်လဲမှာပေါ့သူကလပ်စကူးလို့ရှိရင်စောင့်ကြည့်နေတဲ့ကောင်ကြီးအများကြီးခုနလိုစာအုပ်ကလေးတွေကျွန်တော်တို့ခက်ကခုလိုအိတ်တွေပါနေကြည့်ဦးဗျမိန်းကလေးတွေအစာအုပ်ကလေးလိုပိုက်တာပိုက်ပြီးတော့သွားအဲ့ဒါစတိုင်များသိလာခုလည်းပြန်ပိုက်ရင်ပိုက်ကြည့်ရအဲ့ဒါကိုစောင့်ကြည့်တော့လာပြီးအများကြီးခြိလန်းမုံကိုကြည့်တော့ကြည့်မှန်းသိတော့သူခင်ဗျာရှက်တာပေါ့ရှက်တော့သူ့ချောင်းနဲ့သူတိုက်လဲအဲ့လိုလဲတယ်ကြတိုင်းကျွန်တော်ကစိတ်မကောင်းတနာရကိုယ်နဲ့လည်းဘာမှမဆိုင်ပါဘူးဒုတိယနေ့ကျတော့ကျွန်တော်ဘောလုံးကန်ရင်းနဲ့ဒူးပြုတ်သွားပါလေအရွတ်ကွဲထွက်သွားပြန်ကု45ရက်ပြည့်ဘောလီဘောပြန်ရိုက်ထပ်ကွဲသွားခြေုံပြန်ရောက်ချံဝကုတတိယကြိမ်ပြန်ကွဲတော့ဆံဝင်ပြောတယ်နောက်တစ်ခါလာရင်ဒူကောင်ဖြတ်ပြင်းမယ်ကျွန်တော်မကစားတော့ပါဘူးဘောလုံးလက်ရွေးစင်ဘောလီဘောလက်ရွေးစင်အော်တူပြုတ်သွားပြုတ်သွားအိုးဆိုးရအကောင်းကဟန်ကြပြန်ပြီကြီးစားထားလို့ရပြီကျွန်တော်မင်းကလေးနဲ့တွေ့တဲ့ကောင်မလေးတွေကိုမေးပြောပေးစမ်းပါမလေးရှက်လို့တော့သေသွားအောင်မယ်ပြောခိုင်းလို့မရဘူးဒါနဲ့ကျွန်တော်သူနဲ့တခန်းနဲ့နေတဲ့ကောင်မလေးကိုမှတ်မထင်ဘူးနင့်ခန်းနံပါတ်ဘယ်လောက်တုံး1 2 3ရဲ့မှတ်လို့လွဲတာနော် 1 2 3ရဲ့သိပြီသူခန်းအဲ့ဒါဆိုသူခန်းလဲအဲ့ဒါနောက်တနေ့ကစာ1 2 3ကိုကျွန်တော်စာရေးတာကျွန်တော်နေတာရွှေပြေးဆောင်ဒီဘက်ကသစ္စာဆောင်ကြားထဲမှာစာတိုက်ရှိတယ်ကျွန်တော်စာရီရေးပြီးတော့စာရဲကိုသွားထက်စာရဲကလူတွေကသစ္စာဆောင်ဖို့သုံးရကြတယ်။အစာရဲထုံးစံမယ်။လမ်းခေါ်ရင်ကြားတယ်။ကျွန်တော်စောင့်ရတယ်တပတ်ပြည့်ကျွန်တော်တို့စာဝေဘုံကအခန်းတကားကနေအောက်ကိုထိုးပြခဲ့တယ်။ကျွန်တော်တို့ကြောင်းစင်းလို့သွားရင်တကားဖွင့်လိုက်တဲ့နဲ့ဝေထားတဲ့စာရီတက်နင်းတာကျွန်တော်က
ตะกาฝืนเตเตชาชาจิตุสากะเลเมียนโทแท้ทามะล่ะลุมันดอตะสะตัดเนี่ยมีตะตะลงวันเนี่ยเนี่ยอนุสิทธิ์เนาะอนุสิทธิ์มะลาบาบุ60จ้ะเนี่ยไอ้ลุตะกากูโยเสพ่นด้วยบิอ้าวจิไล่ดิหุบหลอกเดบาลุงจะตะสิทธิ์ตรงน่ะตัดกะโซดูตัดกะโซถูทาดิตูเวเปียวไล่ดาบะวนตาอายะ ผอกผัดจะจองเน่เวอี้ด้วยอิสระไม่ใช่บาวุอี้ชิ้นเยจี้บาจี้ไล่เดลงวะไม่ผิดနိုင်บาวุရှင်อ๋อยงษาเยราจะลุลงวะบาเวไม่ผิดနိုင်บาวุရှင်สุดอยอบ่ตนอะละกะโซลุยเยจอมะเผ่ช่อมะเล่ ထက်ရေနောက်ထပ်6ဆောင်ရေတော့တကားဖွင့်မှာစာတောင်တွေ့ပြန်ပြီဆွဲဖောက်လိုက်တယ်6ကြောင်းအာဒါတော့ဟုတ်ပြီတို့တက်ပြီအဲ့ဒါလေးကိုကျွန်တော်ဖတ်တယ်ရှင်းတဲ့သိကျွဲကောင်းတာပဲရှင်းရဲ့ကြိုးစားမှုကိုကျွန်မလေးလေးစားစားတန်ဖိုးထားပါလေတရားမလို့ ရှင်းကိုပြန်ချက်နိုင်ဖို့ကျမကြိုးစားပါလေဒါပေမဲ့ကျမနှလုံးသားကရှင်နဲ့ပတ်သက်လို့လုံးဝမလှုပ်ရှားပါဘူးရှင်ဒီမှာလဲလုံးဝပါသေးပို့ဆိုးတာပေါ့ဗျာနှလုံးသားမလှုပ်ရှားဘူးဆိုတော့သေးပြီတို့တော့ဗျာကျွန်တော်မလျှော့ပါဘူးတင်ရင်ကြိုးစားပါနောက်တော့ចောင်းတိုက်ဆိုင်မှုလေးတစ်ခုလဲရှိပါတယ်သူမသိတဲ့နှလုံးသားကို โน้จ้าสิเจ้านี่ตะคู่สิတော့ကျွန်တော်စာလေးတစ်စောင်ပြန်လိုက်ပါရှင်းလို့ခြင်းနဲ့ဖြီးပေးလိုက်ပါပြီပေးလိုက်ပါအောက်ကဆက်ပါတယ်တော်တော်ကျွန်မရှက်တယ်ဘယ်သူ့ကိုမှမပြောပါနဲ့တယောက်မှရှင်းငယ်ခြင်းနေလဲမပြောပါနဲ့ကျွန်မနဲ့အเจ้าမှတွေ့ရင်လဲလုံးဝနှုတ်မဆက်ပါနဲ့ခေါ်လဲမခေါ်ပါနဲ့ပြောလဲမပြောပါနဲ့ ဒီတိုင်းမဲ့မသိတယ်လို့နေပါညက်နေပါလာဖို့လေလုံးဝစိတ်မကူးပါနဲ့အဲ့ဒါကြီးကိုဖတ်ပြီးတော့ပျော်လဲပျော်တယ်မောလဲမောတယ်ကျွန်တော်လည်းအတူတူခန်းနေပဲတကယ်ကြီးညညကျွန်တော်စာရေးဟဲ့လုံးမနေနဲ့မသိတော့ရမှာမဟုတ်ဘူးဒါတော့ရှက်တတ်တာအိမ်နေညာအဲ့လိုလာပြောကျွန်တော်ဒီကောင်ပြန်ပြောခြင်းညပြီညနေပြီမင်းကမသိလို့ပြောတာ ตัวอ่ะมันเปล่าอ่ะคือมันเปล่าอ่ะแต่แม้ไอ้มันเปล่าอ่ะยะเลยเปล่าเลยเปียจังกูเห็นแน่มาดิจิ๋เปล่าเนี่ยอ่ะบ่ทีไดแม้เนี่ยบาดิหนุ่มแล้วไม่เสียอ่ะบาดิโหลยมันแล้วไม่ติดอ่ะนอกซ้อมนี่หยอดแต่คาจ้ะรออ๋อนอกซ้อมนี่อ่ะเป็นเราก็ค่อยๆอ่ะเนาะแม้ตุ๊ยชะตุฤดิโหลตื้อจังมาดิตื้อกึนไปบาดาลิเปล่าน่ะจ้องสิแล้วเนาะตารู้ตะมี้ก็จ้องสิ ဟိုတကြီးမှာငငယ်ကကလေးကလားတွေပြန်ပြောခြင်းလို့မဟုတ်ဘူးတိတ်ကိုအရေးကြီးတဲ့အကြောင်းရှိတယ်ပလန်တိုင်းဒီအချက်သူများနေအချက်ဆိုတာဘာလို့ဆိုတာပြောခြင်းပြောခြင်းဒီနေ့ယမတ္တနာတွေကိုအချက်ထင်နေကြတယ်အဲ့ယမတ္တနာတွေကတဏှာကိစ္စယမတ်ကိစ္စပြီးတာနဲ့ဘာမှမကြံတော့ကြံဖုတ်ဖက်ခါထားပါအချက် နှလုံးငါထဲမှာကျန်ငဲရဲဆွဲရဲခိုင်မာရဲမျက်နိုးရဲတသက်တာဘဝဖော်ကောင်းနေဖြစ်တယ်သိကြည့်ကြအဲ့ဒီရတ္တလားအင်္ဂါရအရေးကြီးဆုံးအဲ့ဒီအချက်ကိုသေးသေးသိသိမမှတ်ယူတင်ဘူးပြောချင်ပြီးတော့ကျွန်တော်သူ့ကိုခွင့်တောင်းတယ်တနေ့လောက်တွေ့ကြမှာလေစာလေးပြန်လာတယ်ဒီခါတနေ့နေ့မနေနေမနေ့9နာရီ သစ္စာဆောင်နောက်ဖက်ပောက်ကလာဆောင်ပါဘယ်သူမှမတွေ့ခင်တက်ကတူတွေကထွက်ကြမယ်ရှက်လို့ရတယ်ကျွန်တော်အိမ်နေမနေ့က3နာရီရေထချိုးနေပါအေးမိသေးရင်လည်းသေးပါသေးတော့4နာရီဆင်းသင့်ဖြစ်ပြီသွားပြီ4နာရီကွယ်သစ္စာဆောင်နောက်ဖက်ကပေါက်ရောက်အုတ်ခုံလေးထိုင်ကဘာဦးလူတို့နေနဲ့လာကိုမျောတာတဲ့ကြီးကျယ်ပါလေ
ချက်သူကိုမျောငါးနာရီတိထွက်လာတယ်။ဟိုးလာလိုက်တာ။ကြည်နူးလိုက်တာ။လမ်းကြည့်လာပြီ။ကိုစီလာတာပဲ။သူကတော့ကျွန်တော်လုံးဝမကြည့်ပါဘူး။သူလမ်းသူကြည့်ပြီးလာနေတယ်။မကြည့်ချင်နေပါစေ။လာနေပြီးရော။ကျွန်တော်လည်းမထအောင်ငုတ်တုတ်ကလေးထိုင်နေ။ကျွန်တော်နားရောက်ပြီးစောင့်နေတာကြာပြီလား။မေးပါ။ သူနဲ့မပတ်သက်တယ်လို့ပါပဲကျွန်တော်ရှေ့တဲ့ရောက်ပြီးမရက်ဘူးဆက်သွားတယ်သွားပေါ့ကျွန်တော်သိတာပဲကျွန်တော်မတတ်ထပြီးတော့သူဘေးနားလိုက်ပါတခုံးချင်းမထီရပါဘူးမထီပါဘူးထီဖို့မလိုပါဘူးမထီချင်နေပါစေဘေးချင်းရှင်သွားနေကောင်းလိုက်ကြည်နူးအချစ်စွာအဲ့ဒါနူးညက်တယ်တိမ်မွေ့တယ်ထီမှမဟုတ်ဘူး ပြင်းရှင်သွားမြင်လဲတစင်းစောကြီးရောက်နန်းကောမြင်လဲပေါ်တက်ဘာသူမှမတွေ့သေးဘူးကျွန်တော်တို့နဲ့မြင်လဲပေါ်ရောက်သူဟိုဘက်ခုန်ထိုင်တယ်ကျွန်တော်လူလဲလောက်ပြီးသူခုန်သွားမထိုင်ပါဘူးသူနဲ့မျက်နှာချင်းဆိုင်ခုန်ထိုင်ပါတယ်သူရှက်တတ်တယ်လေနားလေပေးတယ်မြင်လဲတစင်းနဲ့စီးနေရာမှာတော့ဘာလူသေးဘူးတခုန်နဲ့မထိုင်ရလက်ကိစ္စမရှိဘူးသူကျွန်တော်ဘာမှမပြောပါ တနော်လည်းဘာမှမပြောဘူး။တနော်တို့နှစ်ယောက်ကဘာတွေမှလည်းမသိပါဘူး။မြင်းလည်းသမားကြီးကိုပြောတယ်။ဖျားကြီးနှောင်းမဟုတ်ဘူးမောင်။မြင်းလည်းသမားကမြင်းကိုစကြူစရတဲ့တရေပြားနှစ်ပြားကိုစုံဆောင်ဆွဲပြီးရိုက်လိုက်။ပြောင်း။မြင်းမလည်းပြေးတာ။ခွတ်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 ။ကဘာပေါ်မှာအသားရအောင်ဂီတပဲပေါ့မျူစစ်ပဲ။တာယာလိုက်တာ။ မြင်းလည်းသမားကကြာဖို့ကိုဝိတ်ရမ်းပြီးတော့မြင်းကိုရွှန်းကနေမောင်းကျွန်တော်လှမ်းကြည့်ကဘာပေါ်မှာအလှဆုံးအပ္ပကောင်းသိလာတာပဲဒီကြာဖို့ရမ်းနေကျွန်တော်မျက်စီထဲမှာအကုန်လှဓမ္မပင်နန်းနေလှလေကလေးတိုက်နေတာအေးကောင်းဖျားကြီးနောက်မှုရောက်ရွှေကျက်ရက်ကိုဖျားကသွားမယ်လူရှင်းတယ်သူများပြောတယ်ကြာဘူးလို့မရောက်ဘူးပါဘူးအဲ့ဒါနဲ့ စကိုင်းကားကိုစီးရတယ်။မင်းနဲ့စောစောဆိုတော့ရှေကန်းကလူမပါဘူး။စပယာကအတွယ်လေးမှန်းသေးတော့ရှေကန်းတက်ရှေကန်းတက်ဟန်ကြပဲပြေးလို့ရတယ်။သူရှေရတက်ကျွန်တော်တော့ကတ်တက်။ထိုင်ရအဲ့ဒီလည်းစကားမပြောပါ။သွား။မင်းကလေးတွေမှာမွေးရပါ။သူတို့ရည်ချင်းအမှုပညာကြီးရှိတယ်ဗျ။မယုံမရှိနဲ့။ အဲ့လောက်ရှက်တတ်တဲ့မိန်ကလေးကသူ့ပစံအိတ်ကလေးတွေကတရားလုံးလေးတစ်လုံးထုတ်ပြီးတော့ကျွန်တော်ပဲပေးတယ်မကြည့်ဘူးလုံလေးပေးကြည့်စရာမလိုဘူးအဲ့တရားလုံးလေးကျွန်တော်ယူတယ်စကလုံးပေါင်းထောင်တောင်ပြောတာတဲ့တန်ဖိုးရှိဒါလေးစက်ကူခဲဘက်ကလေးမဆုတ်အောင်ခွာတယ်ဆုတ်သွားတော့ဘာဖြစ်လဲမဆုတ်စရာဘူးချက်သူပထမဦးဆုံးပေးတဲ့တရားလုံးနှုတ်တယ်ဗျာ အဲ့ဒီစကြာလုံးကိုပါစတဲ့ထက်ကဘာပေါ်မှာအဲ့ဒီတချို့ရာမရှိတော့ချိုဆုံးမဲ့ခဲပတ်စကူလေးသူမမြင်အောင်အိတ်ထဲထက်သိရအောင်မဲတရားရည်တဲ့ညက်ပြီးသိရအောင်ဒါရီယာအချစ်ပင်ကာရညတ်တာဒီပါပဲဆွေကျဲရောက်တော့ကားပေါ်ကဆင်းသွားကြတယ်နှုတ်ပေါက်ဆိုတော့လက်ပန်းလေးကပွင့်လိုက်တာတစ်ဖြုတ်ဖြုတ်နဲ့ကျွေးဇယက်တန်လေးကညံလို့ အဲ့ဒီဇယက်တန်ကြီးကကြီးတာဗျအရင်တော့ကနားပူတာနားကြီးစူညာနေတာပဲကွာဇယက်တန်ကမကြိုက်ရင်စူညာနေကြိုက်တော့ကြီးတာตาရလိုက်တဲ့တန်နေလက်ပံမွန်ကြီးတွေကတဖြုတ်ဖြုတ်ကျွေးမြေမခတဲ့တပွင့်ကိုလေထဲမှာလိုက်ဖမ်းမိပြီသူ့ကိုသွားပြီးတော့ပေးယူတယ်ပန်လို့လည်းမရပါဘူးမရချင်နေပါစေ ဒါလေးသူကအမြတ်တနုံယူတယ်ဆက်သွားရေးစားတယ်ပထမဦးဆုံးချက်သူစီကကြားရတဲ့စကားသုံးလုံးရေးစားတယ်ဟုတ်တာပေါ့နွေရာသီကြီးချွေးတွေရဆို့လို့ရတယ်ရတယ်ကျွန်တော်ရေးစားပါတယ်ရေးစားတယ်ဆိုခက်ခက်ခဲမှုပေါ့ဟိုဒီမျက်စိကစားတာကျွန်တော်တို့အညာဒေသ
ရောစဉ်ဝင်းရောစဉ်တဲတယ်ရောစဉ်ရှိမှာပဲတွေ့ပြီဟုတ်မှာတကယ်လေမိုးလေးရိုးလေးကစိတ်အေးလို့သူသားပြားလေးဖုံးပမာရေမုတ်ကလေးတင်ထားခွတ်မဟုတ်ရေမုတ်ကလည်းရင်ကြီးတက်တော့စိတ်ဆိုးအဲ့ဒီခက်ကရေသံဘူးခက်မဟုတ်ဘူးဘီဘိုးလည်းမသိဘူးစီဘိုးလည်းမသိဘူးဟုတ်မှာတွေ့တန်သူခေါ်သွားရေမုတ်ကလေးနဲ့တမုတ်ပြခတ် သူပြပါလေနောက်ထပ်မင်းကလေးများရဲ့မွေးရပါအနုပညာတွေ့ရပြန်ပြီအဲ့ဒီဆက်တတ်သောမင်းကလေးကကျွန်တော်ပြီးတဲ့ဤတမှုတောက်တယ်တဝက်ကုံအောင်တောက်တယ်တဝက်ချန်ထားတယ်ကြံတဲ့တဝက်ကျွန်တော်ပြီးတယ်ဒီပဲကတော့သူ့ကိုမယုံရင်သူတောက်ပြီးကြံတဲ့တဝက်တောက်ပါဟာပဲယုံလိမ့်မယ် အဲ့ဒီရေတဝက်ကိုအောင်တော့ယုံနေမကောက်ရေမုတ်တော့ဝါစားခြင်းသေးတောက်တယ်ကိုုံတော့ကျွန်တော်လည်းမဝသေးပါဘူးသူလည်းမဝသေးပါဘူးကျွန်တော်သိပါနောက်တမုတ်ထက်ခတ်ကျွန်တော်တဝက်တောက်ကျန်တဲ့တဝက်သူ့ပေးကျွန်တော်နောက်လိုက်နောက်လိုက်သူတောက်တယ်သူလည်းမယုံပါဘူးကဘာပေါ်မှာနော်တန်ဘိုးကြီးဆုံးရေနမုတ်ပါပဲ ช็อกโกแลตมิลค์เชคปัญญาตอซันบานตาကျွန်တော်တို့ရေနမုတ်နဲ့မလဲနိုင်အချစ်ရဲ့သင်္ကာရယတ္တရဲ့သင်္ကေတ္တတွေပါပဲအဲ့ဒီဟာတွေကနှလုံးသားမှာတသက်မမေ့ပါဘူးသူနဲ့ကျွန်တော်နဲ့အခုဒီနေ့ဗလန်တိုင်းဒေးမှာလူတွေကช็อกโกแลตပေးတယ်အဲ့ဒီရင်ချိန်မှုကိုကျွန်တော်သဘောကျတယ်ช็อกโกแลต ချိုးတဲ့ထဲမှာခါးတာလေးပါစိတ်နာလေးပါစေးထန်းနေကန့်ညိရွှေးတဲ့ကောင်တော်လိုက်တာအဲ့ချောကလက်ပေးချစ်သူကိုပေးချောကလက်လေးစားတော့သားတို့သမီးတို့တတိပေးပြသူသမီးတို့ဒီနေ့ကာလမှာအချစ်တင်ကြတဲ့ချောကလက်တွေမယိုးသားတော့ရုပ်မှာကုန်ပြီအဲ့ဒီချောကလက်ထဲမှာ လိန်စိတ်ကြွားစေတွေထက်တာအဲ့ဒါစာမြင်တော့ငါးပါးပေါ့လိန်စိတ်ကြွားပြီဆိုပါစို့တဏှာမှာခေါ်သွားမယ်အဲ့ဒီသာတခုကိုခေါ်သွားမယ်အဲ့ဒီသာတခုကိစ္စမှာလိန်ကိစ္စတွေဖြည့်ရှင်းကြမယ်ဖြည့်ရှင်းကြလိမ့်ရမက်တဏှာကိစ္စတွေပြီးသွားပြီဘာကြံလို့ဘာမှမကြံဘူးကျွန်တော်တို့ရေနမုတ်ကအသက်ထက်ဆုံးလွန်းနေလွန်းနေကြံနေ အဲ့နောက်တော့ဆူကျက်ရောက်သူကချမ်းသာတယ်ကျွန်တော်တကယ်ရင်တယောက်စင်းရင်တောက်တယ်တလားတီတီပြေးပြီးလုံကြီးနဲ့အင်ကြီးမထက်သေးဘူးကျွန်တော်ကဆင်းရဲတယ်အဆိုးနှစ်ခဲပဲရှိတယ်ဆန့်ကျင်ဘက်ကွာအဲ့နေရာသူကကျွန်တော်ပြောတယ်ဒီနေ့ဒီပစိုးဝက်လာမင်းထင်သားပဲနေတိုင်းသူတွေ့နေမှာ ကျွန်တော်ပြန်ပြောတယ်မထင်စရာပါရှိလေမနေ့ကဟိုပစိုးဆိုတော့ဒီနေ့ဒီပစိုးပေါ့ကွာမိမိပါတွေကသဘောတူပါမလားကျွန်တော်အမေသူကပြန်ပြောတယ်သူ့မယ်မထင်ပါဘူးအတော်အားတက်စရာကောင်းပါဘယ်လိုဆိုရင်တူမလို့တက်ကတော့မှဆရာပြန်ဖြစ်ရင်တော့သူပြောလို့အရှင်ပြန်မထင်ပါလေတဲ့ ဆရာဆိုတော့နိဗ္ဗာန်နိတထောက်ကတိကကတိကကတိကနိတဲ့ပါမောက္ခနော်ပါမောက္ခနောက်ဆုံးကျောင်းဦးကြီးကျောင်းဦးကြီးဆိုပို့တော်ဟန်ကြောင်းဘဝင်းတော်လဲနေတယ်ကျွန်တော်ကအဲ့လိုစဉ်းစဉ်တက်နိုင်ဖြစ်ချင်ဖြစ်ရမယ်ဖြစ်ရကျွန်တော်တော်တယ်ပြစားတော်တယ်ညွေကြုံမယ်တော်တယ်အေးစိတ်ချဖြစ်เสียချုံလိုက်ပါမယ်ချုံလိုက်ပါမယ်နောက်ဆုံး နှစ်မှာနှစ်တိုင်းဂရိတ်4ဂရိတ်5ထွက်တယ်တိတ်တော်တယ်နောက်ဆုံးနှစ်မှာကျွန်တော်ဂရိတ်3ပါကျွန်တော်တက်ကသူကမဟာဝိဇ္ဇာဆက်တက်မှာဆိုးလို့ပါတက်ပြီးရင်တက်ကသူဆရာဖြစ်မှာဆိုးလို့ပါလက်တကန်းကလေးကျွန်တော်အတွက်မခုံရပါဘူးမိတဲ့ဂရိတ်4ကလွယ်လွယ်လေးမိတဲ့ဂရိတ်4ကမရလိုက်ပါ
ညာတိထွက်ပြီးသားမနေ့နှစ်ဖြန်မနေ့ရဇအောက်ခါနီးမှာညာခါမှာပြန်လိုက်ကြတယ်ကျွန်တော်တော်ရဲထက်တယ်အဲ့ဒီမှာဆရာမကိုင်းနှကိုင်းကွဲနေဟိုတကိုင်းဘက်ကဒီကောင်ရိုက်ငါတို့ဘက်ကနာမသူတို့ချင်းချင်းရဲ့ဈာမှာညက်ပြီးတော့ကျွန်တော်တက်ကူရောက်မလာဘူးကြေးကွဲလိုက်တာဗျာဝန်နေလိုက်တာ ဘဝကြီးတစ်ခုလုံးမျောလင်းချက်တောင်းတန်းနေအိုးတဖြုတ်ဖြုတ်နဲ့ပြိုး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 ကြသွားတာကုန်ပါပြီဝေဝါဘာမှခွန်အားမရှိတော့ပါဘူးဘဝကိုပလန်နေတည်တည်ချာချက်ချက်မှတ်ပြီးတော့အကောင်းဆုံးနေအကောင်းဆုံးစူးစမ်းရည်မှန်းချက်ထားသားတို့သမီးတို့ကိုပြောချင်ပါတယ်မင်းတို့ well prepared လောကမှာဒီလိုတစ်ချက်သေးဖြတ်ရိုက်ချလိုက်တာမျိုးတွေကြုံရတတ်ပါတယ်ကြုံရတတ်ပါအတိတ်ကံလို့ပြောရင်လဲရပါတယ်ဆရာကိုတိုင်မှာပြောကြပါတယ်တိုင်ရင်ပါမောက္ခအစဒုက္ခရောက်ပါလေအဲ့လိုလှုပ်ချင်တဲ့အထဲပါမောက္ခမပါပါဘူးမပါတဲ့ကျွန်တော်ဆရာကြီးကစအရင်ဆုံးဒုက္ခရောက်မလှုပ်တော့ပါလှုပ်တော့ပါ အဲ့ဒီမှာသားတို့သမီးတို့ပြောချင်ပါတယ်ကျွန်တော်ချက်သူနယ်လဲဝေးပြီပေါ့ဝေးပြီပေါ့တက်ကတော့ဆရာဖြစ်မှာအစဉ်စိမ်မြင့်မှာမို့သူ့မိဘတွေကစဉ်းစားရုံရှိမှာခုလိုစဉ်းစားကြမလို့တော့ထက်တန်းပြတော်မဟုတ်ဘူးကျွန်တော်ရှောက်တော့တိုင်းပညာဝင်ကလူရဲ့ကြုံဖြစ်တယ်กว่าဆိုပြီးတော့မှဖေဖော်ဝါရီလပညာရှင်နဲ့ကုန်ကန်နီးမှာကျွန်တော်အလဲရန်မြတ်ဆရာခန့် ကျွန်တော်ပြောတာတဏှာကြီးရှိသေးတယ်နောက်ထပ်15မိနစ်လောက်ပေါ့နော်အဲ့တော့ကျွန်တော်ကြောင်မီးဆိုတဲ့ရွာကလေးကိုသွားရမန္တလေးနားကအလယ်ရန်ပြတ်သွားရသားတို့သမီးတို့ကိုပြောချင်မှာ ငါ့ဘဝတော့သွားပါပြီကွာရေစုံမျောပါပြီကွာဘာမှလုံးဖြစ်တော့ဘူးကွာလောကကြီးကဘယ်လိုလုပ်လို့ကောင်းအောင်မလုပ်လို့ကောင်းအောင်ဘယ်လိုကြိုးစားကြိုးစားအလကားပဲကွာလောကကြီးကိုစိတ်နာတယ်လူတွေကိုစိတ်နာဘဝကိုစိတ်နာသွားသမ်းမှာကွာလာခဲ့စမ်းအရက်ပလင်းဆွဲထဲကွာတော့အဲ့လိုချိန်မှာမြောက်ပေးမယ်ကောင်းနေလဲအများကြီးချက်သလိုလိုနဲ့သေအောင်လုပ်မယ်ကောင်းနေ เนี่ยซึนซามตาตาเตยองตาบวชเปียอองตาทุกข์ยอกอองตาหลูเปียชงอองตาไอ้หลูไดเบรดิบาเปี่ยวเป้บาเลยเมี่ยวเป้เสียเราไม่รู้ว่ากูอ่ะกูอ่ะกูไม่มีอ่ะพี่ตอลอกพี่รอตาได้กองชื่อนะมาณีซั้นบาเป้ซั้นบาเตยซั้นมาสิตะลอกตองไอ้หลูลุกพี่รอบวชแล้วเหมี่ยวชงไปตารู้ตะมีรู้ทุกเนี่ยตารู้ ဘယ်တော့မှမင်းတို့ဘဝကိုအဆုံးမပေးနဲ့မပေးနဲ့လောကရန်ကစိန်ခေါ်နေပြီအဲ့ဒါရောက်ကြတော့ငါ့ဘဝကိုကောင်းစွာတည်ဆောက်တည်ဆောက်ဆက်ရလုံးဝမတော့ပါလာပြီချက်စက်လိုက်ကိုမြင့်မကိုအားကြတဲ့ချက်တဲ့ဆရာဦးဖြစ်မှအများကျော်လုံးနိုင်တယ်လားကွာကျောင်းဆရာပို့တောင်လုံးနိုင်နေတယ်ကွာအဲ့ဒီဂျွာကလေးကိုချက်မယ်ကွာဂျွာဒီဂျွာသားတွေကိုချက်မယ်ကွာ ငါတမဲ့ဖြစ်မယ်ကလေးတွေချက်မယ်ကွာငါကောင်းဆုံးလုံးမယ်ကွာသွားပြီကျောင်းကလေးဝင်လိုက်တော့တာပုံပုံမှာဖေဖော်ဝါရီလတပေါင်းလက်ပံဝင်ကြီးရဲဝင်စိတ်အားတင်းပြီကျောင်းကလေးစီသွားရင်လက်ပံမင်းမြင်တော့ဩရေးထဲမှာဒီကောင်ကလည်းလာလို့လွမ်းတာကျွန်တော်ချက်သူမင်းကလေးကိုလွမ်းလိုက်တာကျောင်းကလေးသွားကျောင်းထဲဝင်တော့ ဆရာလေးတယောက်ဆရာမလေးနှစ်ယောက်ရှိတယ်။ကျွန်တော်ဒီเจ้าကိုလယ်ရန်ပြခန့်လိုက်လို့ရောက်လာတာပါ။ဟိုးဝင်းတာလိုက်တာဆရာရဲ့ဆရာမလေးတယောက်ကသွက်တယ်။ဝင်းတာလိုက်တာ။ကျမတို့မှာเจ้าလယ်ရန်เจ้าကိုလည်းမရှိဘူးရှင့်။မူလာရန်เจ้าကိုလည်းပြောင်းသွားပြီရှင့်။မာလိမ်မှုမရှိတဲ့သင်္ဘောပါရှင့်။ဘာလို့လို့ဘာကံမှမသိပါဘူးရှင့်။ဆရာလာတာအားတက်လိုက်တာရှင့်။သူတို့ပြောကြ။
တို့ပြောနေကျွန်တော်ရှောက်လာတာအဝေးကြီးညောင်းနေဗျာထိုင်နေတဲ့စကားလေးပါလိထိုင်ပြောရင်ကောင်းမှာသူတို့လည်းမတက်ပဲပြောထိုင်ငုံလိုက်ကြည့်ရင်တကြောင်လုံးတစ်လုံးမှလည်းမတွေ့ဆံမလေးတစ်ယောက်ကအကင်ပါအာနာလိုက်တာဆရာကဒီကြောင်မှာကလထိုင်ပေးဖို့တစ်လုံးမှမရှိဘူးရှင့်ဟောဆရာမတို့ကဘယ်မှာထိုင်တို့ကျမတို့မထိုင်ပါဘူးရှင့်အဲတနေ့လုံးကြတော့ညောင်းရင်ဘယ်လိုလုပ်မတော့ညောင်းတော့ဒီကလေးတွေစာရေးကုန်မတက်ထိုင်ပါလေရှင့်ဖဲဆန်းဖဲဆန်းဖဲဆောက်ဒီကကြညာတွန်းပေးဆရာထိုင်ကျောင်းဆရာကျောင်းမှာကျောင်းဆရာဒီမြေကြီးကျောင်းကျောင်းမှာတပည့်တွေစာရေးကုန်မတက်မထိုင်ရလို့ကျွန်တော်သိထားတယ်ဘာမထိုင်တော့ပါဘူးပြန်လို့ဆိုရင်တော့ဒီကျောင်းမှာကျွန်တော်ကတာဝန်ခံဖြစ်သွားပြီကျောင်းမှန်ပစ္စည်းစရင်ကောက်ရဘာပစ္စည်းတွေရှိတော့ပြောပါဆရာလေးကပြောတယ်ဘာပစ္စည်းမှမရှိပါဘူးခင်လေးဒါဆိုတော့လည်းစရင်ရှင်းတာပေါ့စရင်မဆုံးတော့လှမ်းကြည့်တော့ဟိုနမဘီယိုပူလေးရှိတယ်မွဲ66အဲ့ဒီဘီယိုလေးအဲ့ဒါလေးတော့ရှိပါတယ်အဲ့ထက်မှပါရှိဘာမှမရှိပါဘူးကျွန်တော်သွားကြည့်တယ်ဖွင့်ကြည့်ရှိတယ်ငယ်ဖြူဘူးအခွန်တစ်ခုရှိတယ်အဲ့ဒီငယ်ဖြူဘူးခွန်ထဲမှာအိမ်မြောင်ဥလောက်ရှိတယ်ငယ်ဖြူကလေး၄လုံးရှိတယ်ကျွန်တော်သိတာငယ်ဖြူက6အဲ့ဒီကြောင်မှာအလုံးဒါလေးတွေကမလို့ဖို့ထားတာတော့ဆံမလေးတယောက်ကဖြေးတယ်မရေးမဖြစ်ရေးဖို့လို့ရေးအောင်သိမ်းထားတာအဲ့ဒီကြောင်ဘလောက်ချမ်းသာအဖြက်ဒက်စတာရှိလားရေးမှမရေးဘဲနဲ့ဖြက်ဆရာမလိုပါဘူးဟောသူကလည်းသူတော့ရှင်းလို့ကြောင်ပဲချိန်တက်တော့ညီမတို့မန်လေးကလာတာရောက်တဲ့ချိန်တက်တာပါပဲကျောင်းပဲချိန်ဆင်းလို့ညနေပြန်ညနေချိန်ဆင်းလိုက်တာပါပဲဟောဒါတော့အဲ့လိုမလုပ်ပါနဲ့နှစ်ဖြန်ငါးဆ9နိုင်တက်အောင်3နိုင်ဆင်းအောင်ကျွန်တော်စိတ်မကောင်းတာကကလေးတွေလှမ်းကြည့်တော့ဆက်ဖွဲပြာတွေပေါ်မှာထိုင်နေတယ်ရှေ့ကစာရေးကုန်ကလေးတစ်ပေလောက်မြင့်တယ်သူတို့ကျောင်းစိမ့်နေအကုန်လုံးကျောင်းပြာဖြစ်နေပြီအိမ်ကြီးလေးတွေပါတက်ပြာနေပြီခေါင်းပေါ်မှာလည်းပြာလို့ဖွဲနေတယ်ဒါတော့ကလေးတွေတော့ဖြစ်သင့်ပါဘူးကျွန်တော်တပတ်ပြည့်တော့တနင်္ဂနွေနေ့ကလေးတွေကိုမိဘတွေဖိတ်ခိုင်းမိဘတွေလာပါတယ်ကျွန်တော်ပြောပါဒီကြောင့်တော့ဆရာထိုင်ကြကလေးထိုင်တစ်လုံးမှမရှိပါဘူးမရှိချင်နေပါစေအဲ့ဒါကိုကျွန်တော်မပြောလို့ပါကလေးတွေဆက်ဖွဲပြားထဲမှာနေရကျွန်တော်လိုက်လှူခန့်တယ်ကျွန်တော်နီးကျွန်တော်ဟန်တယ်ကျွန်တော်ဇာတိစင်ငိုင်မျိုးကိုသွားလှူခန့်တယ်340ရတယ်ရွှေတကြသား200ခက်ကပသိဉ္စီကျောင်းကိုကျွန်တော်သွားလှူခန့်တာအဲ့ဒီက290ရလက်သမားနဲ့ပယံခေါ်တတ်တာ9500ကုန်ပြီအုတ်ခင်းမယ်ထိုင်ကုန်နဲ့စာရေးကုန်ကလေးတွေအတွက်လှူချင်တယ်ကလထိုင်မလှူပါမိဘတွေတဦးလေး30လှူပါပြောတယ်မိဘတယောက်ကမတ်တက်ထားဟုတ်ကဲ့မရှိပါခင်ဗျမလှူနိုင်ဘူးဗျတပြတ်သားသားပါ30အများရင်ငါးချက်နှစ်ခါခွဲလို့ပါနော်ငါးချက်နှစ်ခါလည်းမလူနိုင်ဘူး3ချက်နှစ်ခါ4ချက်တစ်ခါ3ခါခွဲလို့ပါအဲ့လူစိတ်ဆိုးသွားတယ်ဒီမှာကျောင်းဆရာခမရတော်တော်နားဝေးတယ်လူပဲကျုပ်ပြောတာလုံးဝမလူနိုင်ဘူးပြောတာဗျအစိုးရလက်ရန်ကျောင်းဖွင့်တာသူပေးပေါ့ဗျသူတို့ဘာလို့ပေးရမလဲဟောကျွန်တော်ဘေးနာဆရာလေးကဝုန်းမနဲ့ထားမလို့သူလက်ကလေးဆွဲထားထိုင်ပါထိုင်ပါဟုတ်ပါတယ်လို့ကျွန်တော်ဒီအစီရင်ခံစာရေးတင်ပြီးပါပြီပို့မှာပါသို့သော်တနိုင်ငံလုံးမှာဆိုရဒီလူเจ้าမျိုးတွေဘယ်လောက်ရှိကျွန်တော်တို့เจ้าလည်းပဲတော့အဲ့ဒါဆိုရင်တော့ကလေးတွေကဒီတိုင်းတပတ်တော်မနေလင်းကြောင်းမလို့ပါဗျာအဲ့လိုပြောတော့ဘုဘကတယောက်ကမတ်တက်ထားဒီမှာเจ้าဆရာတယ်သူကဆရာလို့မခေါ်ဘူးဗျာဆရာလို့ခွင့်နာရတယ်သူတို့ဆရာမဟုတ်ဘူးလေဒီမှာကျောင်းဆရာဆိုင်ကားဆရာညင်းလဲဆရာအတူတူပဲခင်ဗျားလောက်ရတာလေမတန်ပါဘူးဗျခင်ဗျားသားသမီးတွေတယောက်မှမရှင်းဟိုသွားလူခံလိုက်ဒီသွားလူခံလိုက်အခုလိုမိဘတွေခွန်ပြောတယ်လေမဲမဲရင်ပြောတယ်ကောင်ပြောသေးလုံမနေနဲ့ဗျဆရာရေးတယ်ကျွန်တော်လူမယ်ဗျ9000လက်ခုပ်တွေဝိုင်းတီးကြတယ်နာမည်လေးမရှိပါဘူးသေးတာဥဒေတာသူကမထိုင်သေးဘူးမတည့်ရမဟာသဘောခမည်းကျုပ်တဲ့ချမ်းသာ
ခင်ဗျားလည်းငါးတော်လူလိုက်ပြလူတွေလက်ခုပ်ပြီးတယ်မဟာသဘောဆိုဟိန္ဒူကလာကြီးနိုးစီချက်ယုံပိုင်နေနွားတွေမွေးတို့ဒီဝတ်မတ်တထကျွန်တော်သူ့ဝဲကန်လို့ကြည့်ကလာကြီးပြောတယ်ဟဲ့အောင်သေးတယ်မင်းလူချင်းမင်းမသာမင်းလူပေါ့ကွာဘာကိစ္စမင်းကမင်းနဲ့ခွဲရန်တူတူလာပြတယ်မလူဘူးကွာမင်းပြောလို့ကိုမလူဘူး ငါစငါပါနာငါစဉ်းစားနေကွာငါတော်လူမလို့ခုမင်းပြောလို့မလူတော့ဟာဒီကလိုက်ရရင်ထားဘလို့ကုန်လို့နားတာကလိုက်ရမထိုင်သေးဘူးမင်းပြောလို့ငါတော်မလူဘူးပြောတာကွာအကြောင်းစရာရေးလိုက်စမ်းတသောင်းလက်ခုပ်တည်တည်ရဲ့ကျွန်တော်က60တယ်ကျွန်တော်လိုတာ9500ပါနှစ်ယောက်ပေါင်း 900မယ်လူပါကလိုက်ရစိတ်ဆိုးတယ်ဒီမှာကြောင်းစရာတယ်ခမရလို့ကစီးရင်ရေးဖို့ပဲတို့ပါလာကြုံမွဲတော့နှစ်ဖက်ကဘူးသေးခမ်းမီအောင်စားခမရနဲ့မဆိုင်သူတွေလက်ခုပ်ပြီးပြန်တယ်ကျွန်တော်ရေးသူတို့ကိုအားကြလို့မတ်တပ်ထားတဲ့လူတွေအများကြီး 300လျာလက်ခုပ်တန်နေညံမစဲကျွန်တော်အဆောက်အဦးတစ်ခုတော့ဆောက်ရသေးပယံလက်သမားတွေအမြန်လုံးကျွန်တော်ကြောင်းကလေးဟုတ်ခင်ပြီးပြီဟိုစာရေးကုန်နေတန်းနဲ့တန်းနဲ့ထင်းကပတ်တီရှင်းနေနဲ့ခုနှစ်တန်း၆တန်း၅တန်းတန်းနမယ်လေးတွေချိတ်ဟိုးအန်ကြလိုက်တာတိုးတော့ဘာပြဿနာတက်ဟိုတော့ငါတို့ကျွန်တော်တပည့်တွေကဇီးဒုတ်တွေ အမိုက်ခွန်နေသူ့သမီးပြေဖွဲလေးနဲ့ဖုံးအားမမြောက်ခုတော့မိုက်တွေဒင်းကျန်းလို့ဗျာသားတို့သမီးတို့လူတွေလိုင်းမြင်မကောင်းဘူးကွာကျွန်တော်ကတပည့်စီလေးမတ်တပ်တပည့်စီလေးတွေဝယ်တန်းတစ်ချောင်းထောင်ပေးမိုက်လဲကြကွာလဲမှန်လဲကျွန်တော်နောက်ဆုံးမနေနိုင်သွေးရောက်နေတော့သူတို့လူဆုံးကိုးနိုင်လို့ပြောင်စောက်ကိုးနိုင်ထိုးကနီးတော့ ကျွန်တော်အကြောင်းစောကြီးရောက်တာပါကျွန်တော်အကြောင်းမှာဒလဝံလည်းမရှိပါဘူးပြာတာလည်းမရှိပါဘူးအကုန်လုံးကျွန်တော်တယောက်ထဲပါတောင်းတယ်အလုပ်တွေကိုကျွန်တော်အကြောင်းလုပ်ရတယ်လုပ်အလုပ်တွေများလေကောင်းလေကောင်းကိုမဖော်နိုင်လေကောင်းလေမလွမ်းတော့အားရင်လွမ်းလုံးလို့မလွမ်းရရင်ပြီးရညက်ကြလူကြီးတွေနဲ့ဆွေးနွေးအိတ်ခါနီးမှကျွန်တော်ဖိုးဖွားအိမ်မှာကျွန်တော်အိမ်ရာလေးပြန်အိတ်ဒါတော့အိတ်မပြောခင် ตาลวนตะณีลงปั้นတော့จาจาไม่ล้วนแล้วไอ้เปียวตัวเออจนเจ้ามันซ้อยยอกไม่หลุดขึ้นกูนายทวนนี่ဒီកောင်นี่ส่งมีส่งมางารังงานก็ตะเปียซี้โอยู่เลยงานนั้นเนี่ยไม่เล่นลาเล็บไปจี้นี่จ้ะเป้เป้เสียจม่าเล่นเหมือนจนเล่นตองวายจี้เล่น งานนั้นกันไม่กูเล่นพี่แล้ว6ตันกองนี่ลาซอกเสียจนรู้คันลาเมลาเมตีบาละกูลาบะงานนั้นเล่นพี่จนเอา6ตันกูเล่นเล่นไปจี้จี้กองเนี่ยจี้กองเอา6ตันปีกานี่ก็9ตันกองนี่ลาเสียคนตันเอ้บาตีบาเลยคนตันเล่นรอบตันนี่แล้วจนเอาเลยเล่นที่กองนี่ไล่จี้ ကျွန်တော်တပည့်လေးတွေဘလောက်ညာချစ်ဖို့ကောင်းတယ်လေ။သုံးရမြောက်နေမှာတပည့်စီတစ်ချောင်းကိုလူတယောက်တိုင်ထား။ချစ်ချစ်ပါအောင်ဆုံးတာ။အစောကြီးလာဦးတာ။သူကလည်းမလှမ်းဆရာမလာသေးလို့ဆရာမြင်စေခြင်းနဲ့မြင်စေဆရာမြင်မှလှမ်း။ကျွန်တော်ကောင်တွေကတပည့်စီလာတော့မရောက်ဘူး။ကျွန်တော်လည်းရောက်ပြီ။လှမ်းကြည့်တော့ဒီကောင်လှဲတော့တာ။ เจ้าเสียบ่าวเลุชุบๆกะเลื้อรู้ก็ชี้ม้วนบ่เป็ดกั่วปานทีนี้ตะเบ่เสียมันแล่อูล่ะกั่วแล่อ่ะมิ้นแล่มาล่ะกั่วหุบเลิ่มมาไล่ตางาตะเบ่อ่ะบะคงกะเลปุ๊ติ๊นึดตัดดาเบ้นึดตัดเนาะชี้ม้วนน่ะตะบ้อจักชอกตั้งอ่ะกองมาแล่หลั่นจิแล่เนบี้ไอ้กองตัวบะคงปุ๊คนนั้นก็กองตัวบะคงปุ๊แล่จักแล่จักแล่จักกะเลื้อชี้ม้วนเลิ่มมาเลยกะเลื้อหมู่หลูจี้ตองเลย
ချီးမွမ်းတာကြိုက်တယ်ကျွန်တော်ချီးမွမ်းတာကြိုက်တယ်ဘယ်သူမှကျွန်တော်မချီးမွမ်းတာကြိုက်ရင်ကျွန်တော်မိမပြောရတယ်ငါလည်းဘယ်သူမှလည်းမချီးမွမ်းရောက်မိမအော်ဟုတ်ပါရဲ့ငါ့ကိုကြာတော်လိုက်တာနော်ဘာမှမဆိုင်ဘူး၆တိုက်ကြီးပဲအဲ့ဒါကြီးဘာမှမဆိုင်ဘူးဆိုပြီးတော့မြန်သဘောမကျဘူးမထင်ကြရဲတယ်ပြုံးလို့သဘောကျလူချီးမွမ်းတာကြိုက်နောက်တော့ကျွန်တော်ကစိတ်ကူးရတယ်ဗျအမိုက်ပုံလေးတွေဝယ်တန်းတပုံလိုက်ချတပည့်တို့မင်းတို့အမိုက်တွေလှဲရဲဆိုအမိုက်တွေတွေ့ခင်ချတာကိုကွာဟောဒီပုံလေးတွေထဲကွာလှဲတော့နည်းနည်းပဲချက်မှာပေါ့ကွာထဲလှဲတော့လဲအမိုက်တော့တွေ့ရပြည့်ကျွန်တော်ကနောက်တော့ဒီကောင်ကြီးမြင်တဲ့ချိန်အဲ့ဒီအမိုက်တွေလိုက်ကောက်အမိုက်ပုံတွေထဲနေတိုင်းကောက်နှမ်းကြည့်သုံးရက်မြောက်နေ့မှာဒီကောင်ကြီးလှုပ်ပြန်ကျွန်တော်အကြောင်းနဲ့ဝင်သွားတာနဲ့အမိုက်တစားကိုလူတယောက်ရက်ဆောက်မကောက်ဘူးကောက်ဒီပြန်ကောင်းတယ်လားမလုပ်နဲ့လားမကောက်နဲ့အတူတူမိုက်သူမှတ်ပုံတင်ထားတယ်သူမိုက်ကျွန်တော်လာတာမြင်မှလှမ်းကြည့်သေးတယ်ကောက်တတ်ထက်ငါတပည့်အမိုက်ကောက်နေလားကွာဟုတ်တယ်ဆရာလိမ္မာလေးကွာနောက်တော့ကျွန်တော်တပည့်လေးတွေကျွန်တော်မြင်မြင်အမိုက်ကြီးကောက်ကြပါဒီကြောင်လုံးကိုရှင်းလို့ကျွန်တော်ကြည့်ကြည့်မကြည့်ကြည့်အမိုက်တယ်လက်ကြပါချစ်ဖို့ကောင်းလိုက်တာချစ်ဖို့ကောင်းလိုက်နွားလဲလန်းကိုကျွန်တော်လျှောက်လာရင်အိမ်တည်းရဲ့လမ်းအော်ရင်ဆရာကြီးကျွန်တော်သက်28နှစ်ပါပြားလို့ထူပါတယ်နောက်တိမ်ရှိရခေါ်ပြန်ပြီဆရာကြီးညာအိမ်ညာလည်းကန့်နေဗျာဆိုင်လောက်ထူတော့မောသွားဆက်တိန်ကားကောင်ဆရာကြီးမထူးနားလိုက်ဦးဆက်နေငါဆရာကြီးထူးဆက်သုံးအိမ်ဟောငါလည်းကလေးတွေခေါ်နေတာမထူးပဲနဲ့သွားနေအာနာကိုကောင်းတာဗျာထူးလိုက်ဆက်လေးအိမ်ဆက်ငါအိမ်ဆက်ထူးကြောင်ရောက်သွားနေ့လဲကြတော့ကလေးအမေနှစ်ယောက်ငိုကြောင်ရောက်လာဆရာကြီးကမျက်နှာလိုက်တဲ့တော့တလန်းလုံးတော့ထူတယ်တော့တို့တို့ကလေးနှစ်ယောက်ခေါ်ရတော့မထူဘူးတော့ဟောဟုတ်တယ်မောလို့နားလိုက်မိတာပါမနေ့ဖြင့်ငါစပြီးမနာတော့ပါဘူးနော်ချစ်စရာကောင်းတယ်နော်အဲ့ဒါကလေးတွေကလောကသေးသေးဖွဲ့ဖွဲ့မဟုတ်ဘူးအချီးကျယ်ကြီးတယ်ဗျလောကအလတရားတွေနှစ်သက်ဖို့ကောင်းတယ်ကျွန်တော်တပည့်တွေနဲ့ကျွန်တော်နဲ့ချစ်တယ်ဗျာ။ဟိုညနေကျကျွန်တော်ဘောလုံးကံတပည့်တွေအသင်ပေးကျွန်တော်ဘောလုံးကမဒူးပြုတ်ပြီမဲ့သင်နိုင်တာပေါ့။တပည့်မာတွေကဆရာကြီးကမတရားဘူး။ကောင်းလေးတွေတော့ဘောလုံးကံသင်ပေးတယ်။သမီးတို့လည်းကစားသင်ပေးဟုတ်တာပေါ့။ထုတ်စည်းတို့ကွင်းလေးလုပ်ထုတ်စည်းတို့မြို့နယ်တိုင်းတွေမှာကျွန်တော်ကောင်းလေးကြီးရတာပဲ။ကျွန်တော်သမီးတွေကြီးရတာ။ဒီလိုနဲ့ကလေးတွေအိမ်တိုင်းရရောက်ခီးပေါ့ကျွန်တော်တပည့်တွေရှိတဲ့အိမ်တိုင်းကျွန်တော်ရောက်သွားတယ်ဆက်တရွာရှိမြေမြုတ်တဲ့ကြောက်ချောရွာခင်းခုတ်စားဆင်းရဲတဲ့ဆရာကြီးလာတယ်ဟဲ့ပြောကြအမေတယောက်ကငိုဆရာကြီးတပည့်ညာကျော်အိမ်မှာငိုနေတယ်ဆရာကြီးအိမ်ခေါ်ချင်တာအိမ်ကမကောင်းလို့အိမ်မဆောက်လို့ငိုနေတယ်ဖေနဲ့မိရန်လုပ်နေတယ်ဟေးတော်စလာခုသွားမယ်ကျွန်တော်တပည့်လေးမငိုရအောင်လို့လိုက်သွားသူအိမ်ရှိရောက်တော့ကျွန်တော်ငိုရမယ်ဂိမ်းပါပဲအိမ်ထဲဝင်မှုလေးပဲထောက်ရတော့မင်းကံကောင်းတဲ့အိမ်ရှိမှာဆောင်ញမ်းမင်းကလေးဝိုင်းဟိုးအရေးကလေးကလည်းကောင်းလိုက်တယ်လေးကလေးကအေးလို့ဒီအောင်မှထိုင်ကြတာပေါ့အိမ်ရှိရောက်ကြဝန်းတာသွားတယ်ထွက်ပေါက်ထွက်ပေါက်ရဟုတ်တာပေါ့ဟာဖြာကလေးယူခင်မဟမိမဖြာကလေးယူလိုက်ဖြာကလည်းလေးတော့ဆက်ဆက်မဟုတ်ပါဘူးဒီဟိုကျွန်းမြေပုံနဲ့တောင်တူပါလေနာရီစုတ်ပြဲမြန်လေဟာဖြာကောင်းလေးသွားပြူစမ်းမှာဟိုဒီဖြာလေးကချောတယ်ချောတယ်ချက်ချက်ကျွန်တော်ထိုင်မယ်မြန်မြန်ထိုင်ရအကောင်းကလည်းမရှိပါဘူးရင်နှွေးချမ်းယူကြည့်ပါဆရာကြီးကိုတက်ရောက်ယောက်ျားလောကကောင်းတယ်မြေခရားဦးကြီးရောက်လက်ဖေးပကံကနှခမ်းပဲ့ကျွေးပကံနေ့ပကံကလည်းဟာနှခမ်းကပဲ့လို့ဟိုဈေးတဲ့တော်ဘူးမတော်ရင်သွားပြီးအကောင်းငှားစမ်းမှာသူမိမပြန်ပြောတယ်အဲ့ဒါတော်ဘူးမအင်းကငှားလာတာပဲတရွာလုံးမှာဒီတလုံးရှိမှဒီရတယ်ရတယ်
Pelo si sama ha, shua shua sangha, bima ga sangha. Say zima, da ziva si ti. Ni ale ha, shua shua sama so ma. Toh, niang sangyi o, bima bian bio. Kara palena ma si dmi, akong laung la ra me. Ya bare, kong bare jano sa ba. Kaleri ne, mi bare ne bio yin ne, pati ke ya ro. Jano adwe leri, mana le na I ten ga ne ta, chong la ya sa re. ภาษากาลีก็ไม่ตื่นเย็นหมู่ภาษาไม่อ่านภาษาเดียวอุกราหูจนเอาขอเปล่าไม่ได้ก็อย่าได้เสียตุ๊กาเป็นเส้นนี่ขอเปล่าเสร็จแล้วก้องเนี่ยก้าเป็นเส้นนะนับยังงานมันนักการศึกษาไปจ้องจริงเส้นไหนจนเอาการลุจนเอาถอยมาสบายเปล่าดำก็เลยเร็วมันยูซูอาเซียบุก้องซ้อเต็มไปอ่ะจนเอาด้วยเลยจ้องยาวดอกเสียใจเดียมันตีเอียร์เลยไอ้เนี่ยสามเอียร์ เอลูนี่เนี่ยพี่จันโอ้ดูไม่ดีจันโอ้เฉลยมวยไก่ตีราดิมยาลุจันโอ้จำมาเองมูเนี่ยได้มินบีร์เชื่อดูนับอยู่นี่เต็มไปเกลี่ยเรื่องกูจำมาเอาหนี้นี่เต็มไปที่ว่ากะตัวจ่าหัวใบวารีกะลาโคอะไรวารีบ้าลาบีลุกไปแต่เนี่ยนี่มีบ้าเชื่อยาวเลยตัวเกลี่ยเรื่องอังกฤษสัญญาเชื่ออังกฤษจูเซนเต็มไปบ้า เดียวจะเสียบิมเสียอุจิเสียงวยเดียยะจะนอนลากันเดียเสียสังอาจจะอะไรเดียเนี่ยบ่อยเนี่ยเสียสังอาจจะช่วยงามูดาดูเช่นเดลูบะลอบะสิบารีเอ้เต็มบิมยันนี้จะนอนด้วยอาลูเดินเดินเนี่ยมาสู้เลยไม่รู้จะอังกฤษจะเต็มบิมไหมจูเซมบอกว่าไม่รู้อังกฤษจะเนี่ยตีเนี่ยก่อนเลยโยธา กงทองมาที่นี่นักกงเลยเดียวมาไม่ใช่ไอ้เด็กผู้รักเสียเนาะจูเซียงก้าเราเปียไม่กว่าเดียวจ้าตัวเล่นยูสวยได้ไม่ได้แกยูจ้าตัวแต่เราท่านจีเสียจังจันกูมีมองอาจารย์ลูปัสสัมเปย์ในเนี่ยกงนี่โตจ้ามาเปย์ในเนี่ยกงนี่โตจ้าไม่ลงมาละแต่เราคุยจะเนาะมี ทำไมรู้เชียบยอดได้จูเซงก้าแต่นี่เบี้ยเลยสัตว์แต่นี่เบี้ยของลูกอ่ะไม่รู้เบี้ยอะไรกว่าอะไรจูเซงก้าเบี้ยไหนท้องยากกว่าอากงเปลี่ยนท้องอาลุงก็จะนอนเนี่ยพวกกองเสียวกันเลยมาเบี้ยรัวมาเบี้ยเย็นเนี่ยก็เลยได้กองลุงเต็มไปแต่ยามีบารีเนี่ยจะนอนส่วนนี้เนี่ยยันยันจังก็เลยเรียกงาเสียเราสิเนี่ยพวกพ่อเองมาไล่ปงเบี้ยปงเบี้ยไล่นับปงเราเบี้ยไปมาเย็น จะนอนรูปอยู่แบบยังไงนึกว่าที่ว่ามันนี่ละเว้ยเจ้าหนึ่งนะบ่พี่เองจะนอนมีบารีเนี่ยรอยเย่เย่ยี่จะนอนจ้องกิสะชวนอันนั้นชวนนี่เรื่องกะเลี้ยเดียวยืนวันนี้ได้จ้ะโอ้กะเลี้ยเดียวยืนวันนั้นจ้าเลยมีบารีกูกะเลี้ยกูขอจ้ะพูดจีพูดไงยี่เอ็มยี่ทุกขี่ยี่ง่ายง่ายกะเลี้ยเรื่องส่งยี่นี่นึกว่ากะเลี้ยเรื่องจีฮงเอ๋ชาจ้าฮงเอ๋ประตูมาเยือนนั่นมันเสียงกูกะเลี้ยกูจ้ะ จะนอนเราไอ้ลูกเพื่อนนี่เย่ยืนนั่งเสียงกะเลี้ยเดียวยะชูรินกะเลี้ยจะนอนสวยเด่นเนี่ยจะมาอีมูยาวแล้วเราเชื่อดูนับอยู่นับอยู่จะมาอีมูอะไรจะนอนเนี่ยก็เข้มมาเลยเราจะอยากจะลุกจ้ะกะเลี้ยมันดีวะน้องเนี่ยจะอะไรอย่างมันยาวได้กันแล้วพิชานลูกสานี่เลยแต่จะจีทวบบ่แต่จะจีห้องเดียวกันเปลี่ยวเลยสักกะตีว่าลูกเปลี่ยนตัวไปเลย กะเลี้ยเดียวยืนในจ่าเลยสุดหรอมีบารีกูกะเลี้ยกูชาเลยจ่าประตูมายืนในเส้นผมยาวจังเสียก็ยืนในเส้นยาเลยเสียก็เราเสียมาบ่ที่ว่าลุงอ่ะตัวกะเลี้ยจิกูอันนี้สกุลนี้ป้าเลยนะจันโอ้ตัวจ้ากูชิมานุ่มหูเสียสุดเลย definition ยาที่ว่าลุงตัวกะเลี้ยจิกไอ้ลุงเนี่ยยาจันโอ้กะเลี้ยเดียวชิดเดียวเจ้าสุดเด่นเลยพระเจ้า ตัวเราจะมุลุจันโอชัดดูร้อยอะไรเวรนาตัดตาลีตัดอเมริกาบ้าบ้าพี่จันโอใช่เงี้ยที่เท่าไรบ้านเราไม่นั่งดูชามาลีนี่เอากะขึ้นอยู่นับยามลาบุขึ้นซาลีเต็งเงี้ยแล้วมันอยู่ในเสียงแล้วก็เช่นยันนี่ตัวเราจันโอไม่อยู่ในลูกมันชัดไปตัวเราขึ้นซาไม่เด่นตัวจ้ะจันโอเบียร์อะไรที่เอาลาสินพี่อาจจะชิลูบะชิลูบะ
ဒီကြောင့်မျိုးဘာမှမဆုံးနောက်တနေ့ကျမလာဘူးစစ်တယ်ခိုင်ပညာဝင်ရောက်ကျွန်တော်လည်းမသိဘူးအသိပြန်သူကလည်းငုံနေအောင်ဆောင်းလာလွယ်အိတ်ကိုဝှေ့ပြီးတိုက်ပုံမပါဘူးကျွန်တော်လည်းဆရာဇဝဲမှာသွားထိုင်အဲ့ကျောင်းသားလူချင်းတယ်ကျောင်းအမှန်မဲ့လို့ထိုင်မှာခိုင်ပညာဝင်ကိုထိုင်ခိုင်းရင်ထိုင်နေဆရာမနှစ်ယောက်မရှိတော့အိတ်တန်းနဲ့ဝုန်းတိုင်းကိုကျဲလို့စူပွက်ခုံနေလဲကြအော်ဟစ်ပြေးကြလွှားကြကျွန်တော်ခိုင်ပညာဝင်နဲ့တွေ့တော့မှကိုပဲပြေးလာပြီးတော့ဆရာဆရာတော်တော်တော်အဲ့ဒါရောက်နောက်တယောက်ကနှစ်ချောင်းသူကိစ္စနဲ့သူသွားနောက်တနှစ်ယောက်လွတ်တယ်လေးယောက်လေးယောက်လွတ်တယ်ရှစ်ယောက်အဲ့ဒါနဲ့ခိုင်ပညာဝင်ပြောတယ်ဆရာကျောင်းကအနည်းခမရဒီကျောင်းကအကျောင်းဟုတ်လားကျွန်တော်ကဟုတ်ပါတယ်ဟုတ်ပါတယ်ပြောညာရင်လို့မဟုတ်လူတယောက်ကလေးနှစ်ယောက်ခေါ်လာပြီမဲ့ကြောက်မဟုလို့ပြောရတယ်ပြန်ခေါ်သွားတယ်ကြောက်မရှိတဲ့ကြောက်မထားဘူးကွာကြောက်ကလေးလူချင်းလို့ဟုတ်ပါတယ်လို့ပြောတယ်ခင်ဗျားကြောက်ရယ်ဆူလိုက်ဒီနေ့ဆာမန်းနှစ်ယောက်မလာလို့ဆာမန်းနှစ်ယောက်ကဘာလို့မလာလဲဟာဒီလူကရှာရှေးတယ်ကြောက်အိုက်အတ္တကိစ္စပြောတာမဟုတ်ဘူးသူတို့တကယ်ချင်းမင်္ဂလာဆောင်လို့ပေါ့ဗျကျွန်တော်စိတ်မချင်ခွန့်တိုင်သွားလာဟာသူနဲ့ပါဆိုင်လို့မတိုင်ပါဘူးဗျနားလည်မှုနားလည်မှုဆိုကြောက်ခမားကိုရေးယူပြီသူကဝုန်းနေမှတတ်တာသိပြီကြောက်ခိုင်ပညာဝင်နေပြကြောင်းနေစီကံမရှိဘူးကြလားဆက်ခမားကြောင်တော်တော်ဆိုးလာအဲ့တော့ကျွန်တော်သူ့ပြောတကယ်တော့ကျွန်တော်အကြောင်းမဟုတ်ပါဘူးမရဘူးလေခုနကခမားအကြောင်းလို့ပြောပြီအရေးနဲ့မစာချုပ်မိနေသေးကျွန်တော်လူချင်းမင်းကိုကြောင်းအမဲကလေးမှတ်လို့ကလေးအမဲမိဘမှတ်လို့ပါကြောင်းမလို့မဟုတ်ဘူးပြောမိလို့ကလေးပြန်ခေါ်သွားတယ်ကျွန်တော်ကြောင်းသားလူချင်းလို့ပါအဲ့လိုပြောတော့သူနည်းနည်းသနာသွားတယ်အေးခင်ဗျားလို့ရတာလည်းမလွယ်ပါလားဒါပေမဲ့အဲ့ဆရာမနှစ်ယောက်တည်းကျွန်တော်ထူးချေလို့တောင်းခဲ့မယ်ဗျခင်ဗျားကျွန်တော်ဒီမှာဖယ်ရန်ကြောင်းအုပ်လည်းမရှိဘူးအလယ်ရန်ပြလည်းကျွန်တော်တယောက်တည်းမနိုင်မနည်းမူလာရန်ပြလည်းမပြည့်စုံအောင်မရှိဘူးနှစ်ယောက်မလွယ်တာမဆောင်တာပြတ်တယ်နဲ့ဒုက္ခအဲ့ဒီခက်ခဲတွေတင်ပြအေးပါဗျာကျွန်တော်ခွင့်ထူးချေလို့တောင်းခဲ့မတောင်းမှန်နေဗျာမတောင်းလို့မရဘူးဗျခင်ဗျားနောက်အထုတ်လို့ကောင်းလို့သူကျေလာရေးရင်တော့ခိုင်ပညာဝင်မင်းသူတို့ခွင့်လွှတ်လိုက်ပါနော်ကျွန်တော်ရှိတ်နေလိုက်နေသေးသူပြန်အဲ့ဒါကြောက်ကိစ္စခိုင်နေမဆိုင်ဘူးသူပြန်တင်းသွားတယ်နောက်နေ့ကျဆံမလင်းနှစ်ယောက်ငိုလိုက်ကြတာအဲ့ဒီနောက်ကောင်းသွားပါတယ်သူလည်းခွင့်မတိုင်တော့ပါနောက်တော့လာပြန်ပြီးအဲ့တဲ့တယောက်ဓမ္မမလေးကဆရာကြီးအဲ့တဲ့တိုက်ပုံနဲ့ဗာနဲ့ကိုလင်းတမျိုးမျိုးနဲ့ကတ်ချူထိုင်မှသမီးဒီလိုကျွန်တော်သိတဲ့တိုင်းပညာဝင်လည်းမဟုတ်ခင်ပညာဝင်လည်းမဟုတ်သိကြတယ်ကြောက်အပ်မယ်မိဘကလေးလိုချင်တယ်ကျွန်တော်ထိုင်မှသမီးကျွန်တော်ကြောက်ဦးနေမှာတိုင်အဲ့လိုကျွန်တော်ပြုံးဘာကိစ္စရှိလဲခင်ဗျဘာကိစ္စမှမရှိပါဘူးပြုံးလို့ပဲကိုယ်လည်းတမျိုးမျိုးကျွန်တော်ဗာမြန်ကူညီရမလဲခင်ဗျဘာမှကူညီစရာမလိုပါဘူးပြုံးမြန်ပြီဒီလူစိတ်မှနှံ့လားမသိအဲ့လို့ဆိုရင်တော့ကျွန်တော်ကလေးတွေကိုစားသွားတင်မရစေကျွန်တော်မှအလယ်တန်းသုံးတန်းရှိတာတယောက်ထဲနဲ့လူပတ်ချသင်းနေရအဲ့လူကသင်တာပေါ့ထိုင်မအောင်ဟာနည်းနည်းတော့ရင့်တယ်ထိုင်မအောင်ဆိုကြောင်ထိုင်ကျွန်တော်ကဒီအကြောင်းရဲ့ကျောင်းအုပ်ဆရာကြီးပါဟာကောင်းလိုက်တယ်နော်ဝတ္ထုပြကျောင်းအုပ်ဆရာကြီးပါကျွန်တော်တိုင်းပညာဝင်နဲ့ခိုင်ပညာဝင်ကလွတ်လိုက်တာပါအဲ့ဒီကျောင်းမှာအဲ့ဒီဆရာလေးရှိလေမင်းသွားသူခိုင်းတာတွေအားလုံးမင်းသွားလို့သူအဲ့လိုပြောတာတကယ်ဝတ္ထုမှာဒီလိုပြောလို့မရဘူးလောကမှာတကယ်ဖြစ်တယ်ပူဆန်းတယ်ဆိုအဲ့ဒါကျွန်တော်ဝုန်းနဲ့ထဆိုင်မဟုတ်ပါခင်ဒီဘက်လာပါခင်မထိုင်ဘူးခင်ဗျာဆက်တိုင်းသူအဲ့လိုပြောဖို့မကောင်းဘူးတိုင်းပညာဝင်နဲ့ခိုင်ပညာဝင်အဲ့လိုမှားဖို့မကောင်းဘူးကျွန်တော်နားလေကျွန်တော်ကမြန်အသုံးမကျတဲ့ကောင်းစင်ဆရာကြီးကိုမယုံမသေးလို့မှပေါ့ဆရာကြီးကမြန်ခညံ့ညံ့လူဆိုရင်ဒီကောင်းကမကောင်းလဲငါကသူခိုင်းတာဘာလို့လို့ငါအကြောင်းဒီကောင်းကအလဲတမ်းပြတွေးကြသေးတာပေါ့ဦးချိုးပြလိုက်ရောက်ရောက်ချင်းဆောင်နေထွင်း
ကျွန်တော်တို့မြောက်သလုံးစိတ်ချင်းရဲ့ချက်เสียပြောเสียဝန်ဝိုင်းလေးဖြစ်တယ်ကျွန်တော်ကြောင်းကလေးပြတ်သွားတော့မယ်ကောင်းလိုက်တဲ့ဆရာကြီးချက်ဒီမှာလာတိုင်းအထိုင်မှာဘူးဆရာအဲ့ဒီမှာဆက်ထိုင်ပြီးတော့အခုလောက်တဲ့အတိုင်းအကုန်လောက်ပါအောင်မြင်နေဗျာကျွန်တော်ဘာလုပ်ရမလဲကူးမယ်ဗျာဆရာကြီးအခုလောက်တဲ့အတိုင်းကျွန်တော်အကုန်လောက်ဆရာကြီးထပ်ခိုင်းတာကျွန်တော်လုံးမန်နေဂျ်မန့်ကျွန်တ
อุเทศาชิวสายมันนับเพียงอะเล็ดดั้มป่าเร่เจิงดูกระไรไทยตะลุงสู้ว่าจโนไทยนี่ละเด็ดดากระไรไทยเล็ดดั้มมาป่าบุเอร่ากระเสดยาชิมาไทยอะโบราณคุรอกงไทยนี่มาจโนรู้แค่กันจโนเด็ดดากระไรไทยลีเน่ไทยนี่ละอะคุปปะกาจ้าอุลาบีจโนเสียจิวจโนไทยเน่กระไรไทยเป้ไทยมาไทยไหนบุอุเทศาโนดินนี่มันเนี่ยเสียนายกไทยมาเสียจิ จันโอรุเนี่ยเชลัยยาระไต่เนี่ยเป็นเมลูดะจ้องเงินดูดได้เลยตัวยาวบิดตรงละจ้าจันโอรุเปียงเชื่อไม่ซาอย่าไปเปียงเชื่อไม่งั้นเลยผู้ดูสั้นๆตาเราก็เปียกเช่นนี้สระไม่เป็นอะไรยาวๆไม่เล่าไหนเนี่ยกองส่งเนี่ยลูกจูซาลูกใส่กองสิบจันโอไอ้ลูกเด็กขยันลูกจันโอเป็นนั่นที่ยุ่งเช่นใครอะไรเด็กนั่นที่ยังงงตัวเตะอะไรเด็กนั่นมาเลยจันโอจูซาลู สามมัดดีมาพัฒนาเยอะปลายดะมีอันนี้พัฒนาดีเนี่ยนะครับเนาะเป็นนั้นนะกู้ใจลงอ่ะใจสูงเดียวกูยุ่ยบ้านเป็นนั้นเส้นนั้นก็ยุ่ยหรอกเป็นนั้นนั่นไม่ยุ่ยจ้ะทำยูรูชาบาร์เรกว่าสิไอ้เจ้ามาเสียเพียงแค่แล้วเท่ากับที่กันเนาะแต่กูอ่ะนกจ้าบาร์เรกว่าโซโซอ่ะแค่บล็อกก็ไม่ดูแค่นั้นเนี่ยอะไรสั เชียร์ยาบอลเชียร์ทีนี้ยันมีท่านเนี่ยปูราไล่ปูแล้วมาบาบาร์เองเชียร์จะไปเรื่องมั้งมันเบี้ยวบ้านเนี่ยองค์ยาเนี่ยนี่ต้องไหนทุกันนี่มันนุ่งเสื้อบอลเลยลูกยังไงนะบ่จันโอรุนี่เอายองันเนี่ยทัดดันเนี่ยจังทองนาลีเดียวแล้วไปเชียร์จีอย่างองค์เบี้ยวมาเมื่อสุดาฮอบมาดลาตุ่มยาโอ้ที่ดันโชว์ว่าสุดาไอ้เราเมียมาเลยเป่าตัวจังองค์เจียมันยาเจียจะฮอบได้กว่ากันละ เมนูของนี่คงนี่สิจ้ะปฏิเสธนี่เพี้ยจ้ะใช่ใช่หรือไม่นู้นเสียสักก็ย้อนไหลบาปเนี่ยนู้นเสียก้าวมาสู้ลุลอยลอยบ่บ่ย้อนเดี๋ยวรู้วันนั้นสุดาพยองว่าเราท้องจะมากว่าประมาณสามบาทบุเนาะพอวันลอยลอยย้อนเสียพยองตัวลุล้วนจะมีชีวะกว่าเสียอุปโภคเอาเนี่ยอยากอุปยองมาประมาณนู้นจะทักกันมาพอที่เสียยินเนี่ยเสียมาเนี่ยเมนูสัตว์สัตว์เต็มไปมากกว่าตัวรู้ เชจ่าเลซ่าจ่าเชียร์เราตัวอีกสักรอบเมนูทับพิกันนกเสร็จงานเราได้ไหมเนาะพ่อบอกอยู่แล้วเชียร์จีอาดีแกเมนูเชียร์นกเสือบีเรือดีนี่จ้องไปไปเลยพี่อันยาอะไรก่อนหนึ่งเล่ามุกดุยังไงถ้าผู้ทุ่ยเชียร์เล่าลุ่มยาบุจ้องจีอาเชียร์ ที่เขาเนี่ยเลยเปลี่ยนใครลูกไม่ยากขณะถ่ายไปเลยบ้างสังหารมันเนี่ยหลับที่เขาจีบาสแต่เราไม่จีจะมุบยาเราเผื่อเว้นตัวเราถ่ายไปเนี่ยก็มาเลี้ยเดียวเสียใช้แต่เท่าไหร่เป็นอาเก่าเนี่ยเฮ้ยใช้ยังงูเราไม่ใช่เปล่าหรือเปล่าเจ้างูเนี่ย ตัวมึงงูจริงหรือมึงงูรำมึงตัวเช็ดเลยเสียจีบีมันมีใจจริงแต่เรามีเรื่องโน้มน้าวมาไม่ยากอีกจังเมื่อกี้เลยอาบีสิใช่ใช่ยามเอ็มจีเสียมาเรียยายบ้าแล้วไอ้ของขอบีว่ายายตุ๊กจิ๋วเช็ดเอาแล้วเด็กค่ะเสียจีบีมีมันมันเสียอุเสียจีฮัลโหลที่เกลี้ยที่กองเล่าได้จิ๋วหัดที่ก็มันเรื่องมึงงูรำนั่นแหละมึงมึงงูรำบ้า สังหารมันจะรู้เสียอีกอย่างแกเมนูสังหารมันเนี่ยเปียบีเวรุยันยารุยันยาปูตันมีอันเดียวลูกงูดุยิ่งจีเสียที่เขาเนี่ยเลยเปลี่ยนใครลูกไม่ยากนอกจากเสียลูกบอกกันไปตัดจีไรเบาอุ้มยาจนนั่นเลยตัวเสีย
ထွက်ပြေးခွင့်ရတော့ဝန်သားတယ်နောက်ဖက်သွားတော်တော်လူအားပေးဆရာလေးတွေကျွန်တော်တို့မနိုင်မနည်းဖြစ်ပြီးတယ်ကျွန်တော်ဆရာကြီးခေါ်တော့လူအားပေးတွေပါရှိပါတယ်ရွာကျွေးပါနေ့လဲစုစားတဲ့ဇပွဲရှိကြီးမှာဟိုသူတို့ကတော့ကိုတချမ်းလေးတွေကိုတပိုင်းလေးတွေမှောက်ပြီးတော့တသိမ့်နေသူတွေလုံနေကြကိုလေးတွေလှုပ်လှုပ်ကျွန်တော်ဆရာလေးသူ့ကြောလေးကပုံလှုပ်ပါတယ်ကျွန်တော်ခန့်ထားတဲ့ဒလဝံကြီးโอ้ดอกอุคินหมอมาเพ็ญชะทายจ้องบะเซลิจีโกตะอากุนซุบผวานบลอกผวานมีฤทาตอกมงูอ้องลุจูซานมีฤตอกลุป้าวาเมี้ยเยียจาเอรากปะโซนาลีเนตุตุจาจาจี้หินกูงูมิไหนโกทุ๊ดเดอเม้งจี้จินเปลี่ยนถั่วปะเร็งหมอกใต้มาသားတယ်မိရိရွာတဲ့ပြေးလာကြတာကလေးတွေကရစ်ချခွင်ချီလို့ဈေးဆိုင်တန်းကပေါက်ကြတာတပောက်ကို3ရောက်နှုတ်နေရယူပြီးတော့အောင်းငူကြတယ်တနာကောင်နေလှဲ့ကြည့်လှဲ့ကြည့်ကောင်းနေငူပစိသူတို့ကငါတို့ကိုစားငူခွင်ရှိတယ်ငါတို့ကငူခွင်မရှိငူကျွန်တော်တပည့်တွေကြည့်တော့ဒီသူတို့အမိတွေငူတာကိုသဘောတည်းကြချိန်ကညနေ3နာရီထိုးကန်ဒီဘာလို့ ਆ မလဲမသိတော့အဲ့လိုတော့မှမော်တော်ကားဘတ်စကားတွေအဲ့ဒီရောဘတ်စကားတွေရှိမင်းလေးနဲ့ဆက်တမန်ဝေးတော့ဝေါကနေဝေါကနေကြောင်းရှိဆိုင်လွာလူကြီးလာတပည့်တို့ဆရာဘူရာပို့ရတော့မင်းတို့ကလည်းပြန်ခိုင်းလို့မရဒါတို့သမီးတို့ကုန်ကားပေါ်တက်မင်းတို့ကလိုက်ပို့အာကျွန်တော်ကောင်နေဝေါပြည့်တက်မြန်လိုက်တာမြောက်နေကြတယ်ကားတွေဘာလို့မတင်မပေးရဘူး6ဆင်းပြည့်ကားပေါ်ရောက်တဲ့နဲ့ဒီကောင်တွေလှုပ်ပြန်ငြိမ်းသားတယ်မေတွေငိုပြီးပြေးပြီးဘာလို့တာလို့အင်ရှိကနေစီးကြုံငိုမယ်အဲ့ဒါနဲ့ကျွန်တော်တို့ကားရန်ကြီးရွာလေလမ်းဖြတ်ငိုငိုပြီးတော့နှုတ်ဆက်ကြပါလေနှုတ်ဖို့ကိုင်းပဲ့ရွာလူကြီးတွေပြေးပြေးတက်ကြကျမကြီးဆေးပင်ကန်းလျှောက်တဲ့ဆေးမှုပြင်းလာတဲ့သူ့မျက်နှာမှာမျက်ရည်တွေနဲ့ငိုလို့ပါကလေးရင်နှစ်တုံးကဆဲတဲ့ကာလာသားတွေတူတူတွေဒီကောင်တွေလည်းပြေးလာတဲ့ငိုလို့ပါပဲကာရန်ကြီးရွာကထွက်ငါပြင်ရောက်တော့ဘယ်ကလေးကစိတ်ကူးပေါက်တယ်မသိသူတယောက်တည်းညင်ညူတယ်လို့ဆိုပါတယ်ဒီကလေးတွေနဲ့ကျွန်တော်နဲ့အလန်တိုင်ကလေးပတ်လည်မှာပန်းညာကလေးစိုက်တုံးကသင်ပေးတဲ့တခြင်းမိမိကိုယ်ကိုကောင်းအောင်ကြိုးစားမည်မိမိတန်းကိုကောင်းအောင်ကြိုးစားမည်မိမိကြောင်းကိုကောင်းအောင်ကြိုးစားမည်မိမိတိုင်းပြည်အတွက်ကောင်းအောင်ကြိုးစားမည်အဲ့ဒါကလေးကိုကျွန်တော်အဓိပ္ပာယ်ရှင်းပြဒီသရှင်လေးကနေ့တိုင်းပန်းမြန်ဆိုင်ဆိုကျွန်တော်နဲ့သူတို့နဲ့ဆိုနေကြဒီလေးချက်ပါပဲအဲ့ဒါကိုအဲ့ကလေးတယောက်ကသူ့အတူတယောက်ထဲဆိုသူစိတ်ကူးရလိမ့်မယ်မရုန်းနဲ့ဆရာနဲ့အထိတ်မှန်လွမ်းနေကွာဆိုကျန်တဲ့အဲ့ဒီကားပါကောင်အဲ့ဒီကောင်လှမ်းကြည့်လိုက်ဆိုဆိုရင်းဆိုရင်းနဲ့အဲ့ဒီကားတစ်စင်းလုံးအသံမြင်ကြီးသွားတယ်ပထမတော့အနံကတူတူနှုတ်တော့ကျဲလာကြတယ်ညီကျန်တဲ့ကားတွေကကြားတယ်ဒီကောင်နေလောက်တာမှန်နေကွာလိုက်ဆိုအောင်ပင်လည်းကံပုံရိုးမန်လေးပဲနှီးသွားအဲ့ဒီမှာကြတော့ကား6ဆင်းရဲ့အချင်းတန်တပြိုင်တည်းဖတ်ပါလေ။ကျောင်းကြီးကကျွန်တော်လက်ကိုဆုပ်ချရာမနေနိုင်တော့ငိုနေငိုလိုက်တော့ငိုလိုက်တော့ချရာလည်းငိုလိုက်တော့ငိုတာရတာရှိပါတယ်ဗျငိုပါ။ तू ကငိုနေပါပြီ။ကျွန်တော်မငိုပါဘူး။ဘာဖြစ်လို့လဲဆိုကျွန်တော်ကောင်နေမငိုပါဘူးလို့ပြောတာ။အဲ့ဒီကောင်နေတခြင်းသားဆိုတော့ကျွန်တော်လှမ်းကြည့်ငိုဘူး။ဝတ္ထုပဲ။အဲ့ဒါကလေးကိုဗျာကျွန်တော်ဝတ္ထုပြန်ရေးတယ်ဝတ္ထုပြန်ရေးပန်းမြန်လေမှဥယျာဉ်မှုစာပေပိုင်းမှာပထမဆုရတယ်နောက်တနည်းအမျိုးသားစာပေစုထပ်ရတယ်နောက်အဲ့ဒီစာအုပ်ကခုတစ်ခါမှာအင်္ဂလိပ်လိုဘာသာပြန်တယ်သဂါဒနအမန်နဲ့ဖလားစ်အာရှန်စာပေစုဆန်နေငန်စာပေစုထပ်ရပါတယ်အင်္ဂလန်နိုင်ငံလန်ဒန်ယူနီဗာစီတီမှာနှစ်ပေါင်း30ကျော်ပါပြီမြန်မာစာယူသူများတွေပြထန်းစာအုပ်တင်ကြပါလေမဟာဝိဇ္ဇာ6ရောက်ရသွားပါပြီ
Aku down ni dah kedua dia, down dah buat di saung ni kini babi. Jono si kunyi down ni dulu mahu izah down dah ya buat kunyi babi. Jono di ni ti bi e babi. Jono saung ni jai leara jai mau niasa. Aku mengandalkan yakin lu sobiro, lu sendawa yai ni babi, lu sendawa yai ni babi. Kau makau jono mesti ama makan. Jono guna yai damo, jono mutu guru, jono sedangja. Ini ke ibadat. Air yang ni biru, jono yang gombang tu. Biru, jauh ya sih. Sab biru sari, sabar, sabar. Satu kau ni, kau ni mahu aja biru, jangan saya kau piala. Air agak lego, sahup yang zero, jangan jauh ucap mahu. Tuh milih lu mah biru cuma, mana yang ini sudah sahup tau, apa? Lavari, jangan sari sebab bari sebab jauh sabar. Tetapi lo kuku mio, taru gemiru, sabat cemcem, mimiru kuku mimiru, mio mio. Sekau si jenle bangsal samba, mesari belau toto belau dada. Sekau mesin logam kongjung siwa. Kau dua ni makau, tu mian dua le makau ma, tu mian dua makau makau, mian dua le makau ma. Sekau si ma, kau dua le kau, tu mian dua le kau. Salah biru na tanya apa, emeda. Adi layman yang biasa ni bawa awmiemu dodamu nilang kaum bang biasa, penai ni, nautak ni, apa lagi ni? Jenogar, jenodan ni ni macam, yo sealin ni, non sealin ni, cik sealin ni, bawa kuatku, mintemu, jusa bu, sanggup jusa, objo pibabi, ni gongcung mah. Tadi yara lihat khusyuk, jauh aja. Jono cedu mengele, ku payau niro. Jono nire yang guma siware, apa sih niro? Jono minya ye, apa sih nibare? Bingai bivado, tau tau nenek a, tu bingai jisutin siwarishin.